Myanmar, I face a new threat from an attorney for who opened a new front in Western State. Western State. Myanmar, I know by being a new man. Simiana, Sapuin Lida, a third point like that, she did. Myanmar, Sitaka, not that. Ching Chamu to Google inside the Abbey. Grand Pack Surelua, Lunga and Santa Naga, independent rings are Sound Baba. Myanmar military government faced a first challenge when the one of the ethnic armed groups fighting in the country northeast launched attack in western state of Rakhine. Myanmar nengen anaw pai pi ne de khu phit de Rakhine myo ma ba di sa tin mi lo di ethnic di lat nat kain taw yin da tat phwet de khu ga ni sa tin dai khai de challenge so yin sai ni ya ba bi de. Myanmar sitak ga Myanmar nengen ye a shi myaw pai ma di mahamait di ye tai khai mu ko yin sai ya bi naw the sin myin na a ti de khu phit de man trin la ni ma di Myanmar nengen ye a naw pai pi ne phit de Rakhine myo ma sa tin bi lo tai khai mu ne yin sai ya bi de. Arakan army launched a surprise assault on two outposts of border guard force, paramilitary military force in Rakhine, Rathida Township. Ro, ee ga, neze, sakanta ku, yate daung, myu ne ma shi, yate daung ku, sa ting, tai khai ting, bai bi yi de. Ro, nene chi de, di, pi khai ye se te ha ni, sa la de, tai khai mu be de. Arakan Army is the well-trained and well-armed military wing of the Rakhine ethnic minority movement seeking autonomy from central government. Boho Soya ga ni bi lo. No, Boho Soya ga ni bi lo. Di tru ye ku ban ochu kwin taung so ni de tai yin da Rakhine tai yin da lu ne su lou sha mu phit de de. Usamu Sitaji Pete. Rakhine is also known as the older name of Arakan. Rakhine is known as the older name of Arakan. Yesterday, Sitaji name is Shilin Operation Lode Atwe. The Runja Lumio, Lunezu Runja, Kunadin Lidao. The Bingladi Nego, Tokadwara, name is Pete. And it is Sitaji who died in it. A Taikai need a muri yaro, a little drain yashi, drain mia yaro, Mimbia, Moundo, Miau, Chauto, Township. Eri mune lemu, my Taikai need it. Arakan Princess Media, Arakan Yaka Media, online media, drain mia yatishi yare. Nejazo, Sakan, Yeskan Nakugu, Eri. Yatin daw ma edi eiru ga taim si lai nai ne de chaut daw ma ye 22 yaw ga le lat nat di cha de e army sitat ga block all road and resident in state capital or city have been ordered to not to go outside after 9 p.m. capital ye myo daw Rakhine ye myo daw sit twe myo ma le ชีดิมยาลั่นนี่อารมณ์ကိုပိတ်ဆို့လိုက်ပြီးတော့အိမ်မှာနေထိုင်နေပြည်သူတွေကိုညကိုးနိုင်နောက်ပိုင်းမထွက်ရဘူးအမေအပြင်မထွက်ရဘူးဆိုတော့မာရှယ်လိုထုတ်လိုက်တယ်တဲ့အာဂန်အာမီကတဲ့မြန်မာနေရှင်နယ်အလိုင်းအာမီ NDE တအောင်နေရှင်နယ်လစ်ဘရေးရှင်းပါပြီးတအောင်တတ်မတော်နဲ့သူတို့ကိုသူတို့ခေါ်တာတော့3 brotherhood alliance ညီနောင်မဟာမိတ်၃ဖွဲ့ဆိုပြီးတော့အောင်တုံဘာလာ၂၈ရက်နေ့မှာစုပေါင်းပြီးတော့တိုက်ခိုက်မှုတစ်ခုကို Northern Shan State ရှမ်းပြည်နယ်မြောက်ပိုင်း
northeastern Myanmar Myanmar နိုင်ငံအရှေ့မြောက်ပိုင်းနယ်စပ်မှာရှိတဲ့တရုတ်နယ်စပ်မှာစတင်ပြီးတိုက်ခိုက်မှုတွေဆက်လုပ်ခဲ့တာတဲ့အဲ့ဒီမဟာမိတ်အဖွဲ့ကအမြောက်အပြားကြေကြေပြင်းပြင်းအောင်မြင်မှုတွေရရှိတယ်လို့ပြောတယ်အဲ့ဒီ military government ကလည်းအဲ့ဒီစစ်အစိုးရကလည်းအမြအနေမြေတွေအမြောက်များဆုံးရှုံးတယ်ဆိုပြီးတော့အသိမှတ်ပြုတယ်အဲ့ထဲမှာမြို့သုံးမြို့ကိုဆုံးရှုံးတယ်အသိမှတ်ပြုတယ်အဲ့ဒီမြို့သုံးမြို့တဲ့တစ်မြို့ဟာone of which is major border crossing for trade with china တရုတ်နိုင်ငံနဲ့အဓိကနေဆက်ကုန်သွယ်ရေးလုပ်နေတဲ့မြို့တစ်မြို့တဲ့အဲ့တော့မြန်မာစစ်ကောင်စီကမအဲ့ဒီမြို့ရှိမြို့ကိုမာရှယ်လော့ကျင်ညာတယ်အဲ့ဒါကတရုတ်နယ်စပ်နဲ့နီးတဲ့မြို့ရှိမြို့အဲ့တော့လောက်သားပြည်သူနရိစာသတင်းစာရေးပြောဆိုမှုရသေးရတယ်တဲ့အဲ့တော့ရှမ်းပြည်မြောက်ပိုင်းမှာဖြစ်တဲ့ဒီစစ်ပွဲတွေဟာဒီစစ်တပ်ကိုတိသာထင်ရှားတဲ့စင်ခေါ်မှုတွေဖြစ်သွားစေတယ်တဲ့။ဘာကြောင့်အဲ့ဒီစစ်တပ်ကတနင်္ဂနွေလုံးထားကြွမှုတွေ PDF တွေရဲ့ထားကြွမှုတွေကြောင့်ရုံးကန်ရက်ကန်ရက်ကန်နဲ့ရုံးကန်နေရတဲ့အနေအထားဖြစ်လို့ပေါ့။အဲ့ဒီဒီမိုကရေစီကိုလိုလားတဲ့သူများရဲ့resistant organization တွေပေါ့ဒီစန့်ကျင်တဲ့အဖွဲ့အစည်းတွေကအောက်ဆန်းစုကြည်2021ခုနှစ်မှာအောက်ဆန်းစုကြည်ရေကောက်ပွဲမှာအနိုင်ရပြီးတဲ့အချိန်မှာ2021ခုနှစ် February မှာအဲဒီစစ်တပ်ကနိုင်ငံတော်အာဏာကိုရယူပြီးတဲ့အချိန်မှာပေါ်ပေါက်လာတာတဲ့ပြီးတော့ဒီလက်နက်ကန် IAU တော်တော်များများနဲ့လေမဟာမိတ်လှုပ်ထားမှုကိုဒီစစ်တပ်ကမထိန်းထားနိုင်တော့ဘူးတဲ့ if combat p6 အဲ့ဒီစစ်ပွဲတွေဆက်ဖြစ်မယ်ဆိုရင်အရာကဒီစစ်အစိုးရအတွက်တကယ်စိန်ခေါ်မှုတည်တာတဲ့စိန်ခေါ်မှုအသစ်တွေဖြစ်သွားလိမ့်မယ်တဲ့ဘာပြောလို့လဲဆိုတော့အဲ့စစ်အစိုးရဟာစစ်တပ်တွေဟာ which is already overstretched with the fighting including eastern border with china တရုတ်ပြည်မြောက်ပိုင်းမှာနေဆက်မှာတိုက်ခိုက်နေရတဲ့တိုက်ခိုက်နေရတာနဲ့အတူစစ်ပွဲတွေကျင်းပသွားပြီးတော့အဲ့ဒါဟာအဲ့စစ်တပ်ကြီးကိုအခက်ခဲတိသာထင်ရှားတဲ့အခက်ခဲစိန်ခေါ်မှုကြီးဖြစ်သွားစီမှာတဲ့အဲ့ဒါကိုဘယ်သူကပြောလဲဆိုရစ်ချတ်ဟော်ဆေးသစီနီယာအက်ဒ်ဗိုက်ဇာအော်မြန်မာအွန်ဒါအိုင်စကရက်စ်ဂရုသင့်တက် CGT ကဒီစီနီယာမြန်မာနိုင်ငံဆိုင်ရာအကြံပေးရရှိရစ်ချတ်ဟော်ဆေးကပြောတယ်တဲ့အမေကခန့်အပ်ထားတဲ့လက်ရှိယာယီသမ္မတမြစ်ဆွေကတော့ပြောတယ်ပြီးခဲ့တဲ့အပတ်ကအစည်းအဝေးမှာပြောတယ်အဲ့တော့ဘာဖြစ်မလဲတာလုံအစည်းအဝေးမှာပြောခဲ့တယ်တဲ့ The country is a critical condition တိုင်းပြည်ကတကယ်အရေးကြီးတဲ့အနေအထားကိုရောက်နေပြီ Could split up တိုင်းပြည်ကပြိုကွဲသွားလိမ့်မယ် If the military does not effectively manage the problem in Shan State ရှမ်းပြည်နယ်မှာရှိတဲ့အနေအထားကိုစစ်တပ်ကမကင်တွယ်နိုင်ဘူးဆိုရင်တဲ့အဲ့ဒါကို the global new light of myanmar နော်လောက်သားပြည်သူနေစဉ်သတင်းစာမှာဖော်ပြထားတာတဲ့အဲ့ဒါ the independent သတင်းစာရဲ့ new ဆောင်ပါလေးကိုဖော်ပြလိုက်တာပြောချင်တာကအနောက်တိုင်းအနောက်နိုင်ငံမီဒီယာများကမြန်မာအရေးကိုစောင့်ကြည့်နေတာပါမထူးခြားလို့သူတို့မတင်ပြတာပါအခုလို့ထူးခြားမှုဖြစ်လာတယ်ဆိုရင်သူတို့ဒီဒါကိုတင်ပြဆောင်ပါတွေရေးကြမှာပါသတင်းဒီဒီ TV သတင်းတွေမှာလည်းပါလာမှာပါပြောချင်တာကမြန်မာနိုင်ငံဟာ Ranger ပြိပခတ်နဲ့လည်းကဘာကတည်ထားပြီးသားဒိုနီလကောင်ပဲမြန်မာနိုင်ငံဟာဒေါ်ဆန်းစုကြည်ကြောင့်လည်းကဘာကတည်ထားပြီးသားဒိုနီကောင်မြန်မာနိုင်ငံဟာ2022ခု February မှာစစ်တပ်အာဏာသိမ်းမှုနဲ့အတူတနင်္ဂနွေလုံးချက်ချင်းပြန်ပြတ်နော်ကျွန်တော်တို့ဒီဒီစနပြပွဲတွေကိုစတာပြပွဲနေတဲ့သူစစ်တပ်ကရဲဆက်ဆက်နှင်းနှင်းလိုက်တယ်ဆိုတာကမ္ဘာမီဒီယာတွေမှာကမ္ဘာ TV ဖန်သားပြင်တွေပေါ်မှာကမ္ဘာသူကမ္ဘာသားတွေအားလုံးသိပြီးသားပါအဲဒီကနေမှကျွန်တော်တို့ဒီဒေါ်ဆန်းစုကြည်ယုံထုတ်တိုင်းကမ္ဘာသတင်းတွေမှာပါလာသလိုဟိုကျွန်တော်တို့ဒီ PDF တွေဖွဲ့စည်းလာတယ်ဆိုတဲ့အတိုင်းဖွဲ့စည်းလာပြီးပြင်ဆင်နေတယ်ဆိုတာလေဂျိုကြားဂျိုကြားဒီကမ္ဘာတဲ့မီဒီယာတွေမှာ
တင်ပြပေးနေတာပါအခုဒီအပြောင်းလဲသူတို့ပြောသလိုပဲ significant သိသာထင်ရှားသောအပြောင်းလဲသူတို့မှာ significant challenge to army ပေါ့ဒီ military coup ပေါ့နော်စစ်တပ်အာဏာသိမ်းတဲ့စစ်တပ်ကိုသိသာထင်ရှားတဲ့အပြောင်းလဲအဲ့ဒါကိုဖြစ်လာတဲ့အခါမှာသူတို့အဲ့ဒါကိုတင်းနေတင်ပြတယ်ဒိုနီလကောင်မေဒီစစ်တပ်ကခံလာတဲ့ယာယီသမရမြစ်ဆွေမြစ်ဆွေကဒီကားလုံးပြီးခဲ့တဲ့ပတ်ကားလုံးစီဝဲဘက်မှာပြောကြတဲ့စကားကိုလူတိုင်းကိုကားနေတာရှမ်းပြည်မှာဖြစ်တဲ့အပြောင်းလဲကိုစစ်တပ်ကမကင်တွယ်နိုင်ဘူးဆိုရင်တိုင်းပြည်ဟာစပရေးအပ်ဆိုတော့ပြိုကွဲသွားမယ်ဆိုတဲ့စကားတိုင်းပြည်ကနှစ်ချမ်းကွဲသွားမယ်ဆိုတဲ့စကားဒီစကားဟာကမ္ဘာမီဒီယာတွေကကိုးကားနေတဲ့စကားပါအဲ့တော့အဲ့ဒီရှမ်းပြည်မြောက်ပိုင်းမှာဖြစ်လာတဲ့စစ်မျက်နှာနဲ့အတူမြန်မာနိုင်ငံရဲ့အနောက်ပိုင်းဒေသဖြစ်တဲ့အာလုံတီတဲ့အာရကန်လို့လူတိုင်းသိခဲ့ကြတဲ့ရခိုင်ပြည်နယ်မှာလေမြောက်ဦးမင်းပြကြောက်တော်ဒီလေးမျိုးနယ်ပေါ့နော်အဲ့ဒီမျိုးနယ်မှာတပြိုင်တည်းမင်းရတိုက်ခိုက်မှုတွေဖြစ်တယ်နေကြစားစခန်းနှစ်ခုကိုလေအေးရသိမ်းလိုက်တယ်အဲ့ဒါနဲ့တပြိုင်တည်းမှာစစ်တွေမျိုးမှာပြီးတော့သူတို့ကဒီပြည်သူတွေကိုလမ်းတွေပိတ်ဆို့လိုက်ပြီးတော့တန်ချက်ကကန်ခဲ့နေတယ်ပြီးတော့အခုလေဒီမင်းရရှိတဲ့တင်များကြီးကရေကင်းရေစကန်တော်တော်များများကထွက်ပြေးသွားတယ်ရခိုင်ပြည်နယ်မှာကိုမနေ့ကတရက်ထဲနေမယ်ဒီရေစကန်နဲ့စစ်ကင်း40ကျော်ကိုအေးကသိမ့်ပိုက်လိုက်ရတယ်တချို့ဟာကတိုက်စရာမလိုပဲသူတို့ထွက်ပြေးသွားတာရဲတွေအားလုံးစကန်တွေကိုဆုတ်ခွာသွားတယ်တချို့မြို့နယ်တွေမှာဆိုရင်စကန်ရွာတွေကရေစကန်တွေအားလုံးကတနေ့ရမှာသွားပုတ်သွားပြောခိုးလုံကြတယ်စကန်ငယ်တွေအားလုံးကိုဆုတ်ခွာသွားကြတယ်လက်နဲ့ချတဲ့လူတွေလည်းရှိတယ်လို့အရှင်ဖမ်းမိတဲ့လူလည်းရှိတယ်လို့ကြဆုံသွားတဲ့တစ်ဖက်ကရန်သူတွေလည်းအများကြီးရှိတယ်။အဲဒုတိုင်ရင်မှုအစင်ထီတောင်သူတို့ကဒီတစားကန်တွေအဖြစ်တုတ်ပန်းတွေအဖြစ်ဖန်ဆီးရမိထားတယ်ဆိုတဲ့နေအများကြီးတက်နေပါတယ်။ပြောချင်တာဟာပြိုလဲဖို့အစင်သင်းဖြစ်နေပြီ။လာပြီးသူတို့လက်ညှိုးနဲ့တောက်လိုက်ရင်တော့ပြိုလို့ရမယ်အနေထားရောက်နေတဲ့နေရာတွေအများကြီးရှိပါတယ်။ဒီ online တင်များအရာပေါ့နော်ဒါကတော့တိကျတဲ့တင်တော့မဟုတ်ပါဘူး online တင်များအရာမန္တလေးလိုမြို့ကြီးမှာတော့နန်းစီဒီယံဝန်တန်းနေရဲတွေအလုံးကြောက်ရွံ့နေပြီ PDF ကြီးချီလာတော့မယ် PDF ကြီးလာတော့မယ်ဆိုတော့ကိုကြောက်ရွံ့နေပြီထွက်ပြေးနေကြပြီပုံအောင်နေကြပြီသူတို့စိုးတက်တဲ့ရင်းသထိတ်ထိတ်နေသူတို့အလုပ်တွေသူတို့ယုံနေသူတို့သွားနေရပြီပြောချင်တာဟာကျွန်တော်တို့ဒီယုံကြည်မှုပြိုလဲနေတယ်အလုံးမတန်စိတ်တဲ့အင်အားအာနေဝါပြီးဖြစ်တယ်သူတို့ရဲ့အထက်ရာရှိကြီးများကိုလည်းမယုံကြည်တော့တဲ့အောက်ချီလက်နက်ကိုင်များရဲ့အေးထားများအရာဒီနေ့ကိုတိုက်ရင်ကိုနိုင်ပြီပဲကိုတိုက်ဖို့ပဲလိုတော့တာဒီနေ့ကိုစစ်စစ်ရေးလုံနိုင်တယ်ဆိုရင်ကိုနိုင်ပြီပဲ။ဒါပေမဲ့ရန်သူကလည်းလက်နက်ကင်တာဖြစ်တဲ့အတွက်ပေါ့ပေါ့တတန်တော့တွေးလို့မရပါဘူး။သတိဝိရိယနဲ့တော့လုံအောင်ပါ။ဒါပေမဲ့ဖြစ်နိုင်ကြည်ရှိတဲ့နေရာတွေကအဲ့နေရာတွေအားလုံးကိုဒီနေ့အေအေကရွေးချက်ရှိရှိလှုပ်ဆောင်လိုက်တဲ့အခါမှာမျိုးတွေများကြီးရွေးချင်တာကထွက်ပြေးကုန်ပြိုလဲကုန်ပြီစိတ်ဝင်စားဖို့တခုကောင်းတာကပြည်သူကလက်မခံလိုက်တော့တဲ့အခါမှာပြည်သူထောက်ခံမှုမရှိတော့တဲ့အခါမှာပြည်သူတွေကပြည်သူတွေကိုယ်တိုင်ဖြစ်တဲ့အဲ့ဒီအောက်ခြေကရဲဘော်တွေရဲတွေကသူတို့ကသူတို့ကိုယုံကြည်ခြင်းမရှိတော့ဘူးသူတို့ဒီဘာအတွက်အသက်ရှင်နေရတယ်လဲဘာအတွက်ဓာတ်တွေလုံနေရတယ်ဆိုတဲ့အသည့်တရားသူတို့မှဝင်လာကြတဲ့အနေထားပါပဲဘာဖြစ်လို့လဲနိုင်တဲ့အချိန်မှာနိုင်တဲ့အင်အားနဲ့အနိုင်ကျင့်ကြတာ
ီစုကဘာမှပြန်မလုပ်တဲ့အခါမှာအိမ်တကားကိုလက်ခေါက်ဖမ်းကြည့်သလိုဖမ်းခေါ်ခြင်းလိုခေါ်ဝါနှိပ်စက်ခြင်းသလိုနှိပ်စက်ထောင်ချခြင်းသလိုချဒီအချင်းထောင်တွေမှာလည်းလှုပ်ခြင်းသလိုလှုပ်ဟိုဘက်ရွှေ့လိုက်ဒီဘက်ရွှေ့လိုက်ဟိုတိုက်ပိတ်လိုက်လှုပ်ခြင်းသလိုရဲရဲဆက်ဆက်လှုပ်ခြင်းသလိုလှုပ်နေတဲ့အနေထားဘယ်သူမှဘာမှပြန်မလုပ်တဲ့အခါကျတော့ဟိုလက်ရဲဆက်ရင်းနဲ့အတိတ်တွေရဲလာကြတဲ့အနေထားကနေတို့လိုရတဲ့မှန်နေမှလည်းသိရတာနဲ့အနိုင်ကျင့်နေတဲ့စိတ်ဓာတ်တွေနဲ့လုံနေကြပြီတကယ်ပြည်သူကအင်းနဲ့အားနဲ့ပြန်လဲခုခံတဲ့အခါမှာသူတို့မှားနေတဲ့လုပ်ရက်ကိုသူတို့ကသူတို့မယုံကြည်ပဲအည်သွေးလည်းမရှိပဲဟိုတနက်ပြပြီးရန်ကားနေတဲ့အဆင်ပဲရှိတော့တာစီစစ်သွေးလည်းမောမပြေဝရဲအလုပ်ငန်းတွေလည်းမပြေဝပဲနဲ့ဥပဒေအရာလုံနေတာမဟုတ်ပဲအရေးသွေးညံ့ပြင်းနေတဲ့အနေအထားမျိုးကနေရခိုင်ပြည်နယ်မှာရခိုင်တပ်မတော်ရှမ်းပြည်နယ်မှာရှမ်းလူမျိုးတွေသူတွေတပ်မတော်ကရင်ပြည်နယ်မှာကရင်လူမျိုးတွေတပ်မတော်စကိုင်းမကွေးမှာ PDF တီးတို့ပြည်သူတက်ကြီးချီလာတဲ့အခါမှာအဲ့ဒီလူတွေကစဉ်းစားငါတို့ရင်ဆိုင်နေရတဲ့လမ်းသူဟာပြည်သူဖြစ်နေတယ်အဲ့တော့ငါတို့ကဘာကိစ္စပြည်သူနဲ့ပြိုင်ပြီးရန်ဖြစ်ရမလဲပြီးတော့ငါတို့အဲ့လိုငါတို့ရင်ဆိုင်ရင်လေငါတို့အသက်ဆုံးရှုံးသွားရင်လေဘယ်သူမှလည်းဘာမှငါတို့လုပ်ပေးမှလည်းမဟုတ်ဘူးဒီနေ့အဒီတိုင်းဆွတ်ပြစ်ခဲ့မှာငါတို့မိသားစုတွေလည်းဘာမှခံစားခွင့်ရမှာမဟုတ်ဘူးငါတို့အသုံးမဝင်တော့တာနဲ့ငါတို့ကိုကန့်ထုတ်ပြစ်တော့မယ်ငါတို့ဘဝအတွက်လည်းဘာမှအမှန်ငံ့ခြင်းမရှိတဲ့ဒီအဖွဲ့အစည်းကိုအယုံကြည်မဲ့သွားပြီးစွန့်ခွာဖို့အတွက်စိတ်တွေဖြစ်ပေါ်လာတယ်ဆိုတာအခုရှမ်းမြောက်တိုက်ပွဲတွေယခုရခိုင်စစ်ပွဲတွေယခုကရင်ပြည်နယ်မှာ6ကြဲမျိုးမျိုးနယ်မှာဖြစ်တဲ့စစ်ပွဲတွေဒါတွေကိုကြည့်ကြင်ရပြည်သိတာနေဒါပေမဲ့စိတ်ဝင်စားဖို့ကောင်းတာနောက်တစ်ချက်ကလည်းပြူစောတီတွေကအဲ့ဒီအေးအေးရခိုင်တို့မှာရှမ်းမြောက်တို့မှာဆမ်းမြောက်မှာတော့ရှင်ရှိမှာကင်းကြီးပြင်းနေမှာရမ်းနေပြီပြူစောကြီးတွေကစကိုင်းမှာပဲရှိနေတာဟုတ်စိတ်ဝင်စားဖို့တွေ့ရတယ်အဲ့တော့မြန်မာနိုင်ငံမှာအဓိကဒီပြူစောကြီးများအများဆုံးရှိတဲ့နေရာစကိုင်းမကွေးမှာပဲရှိနေတာဟုတ်တွေ့ရတယ်အဲ့တော့ဒီစကိုင်းမကွေးရလဲပြူစောကြီးဆိုတဲ့လူများနေပဲသူတို့ကခုခံဖို့စူးစမ်းနေတာကိုလေကောလင်းမျိုးကိုသိမ်းပြီးတဲ့နောက်ပိုင်းမှာဒီကောလင်းမျိုးကိုချီတက်လာတဲ့ပြူစောတီအယောက်300ရဲ့အနေထားကိုကြည့်ချင်ရပြီအလွန်သိသားတာအဲ့တော့အနေထားဟာတိပင်းပွိုက်ပဲခေါ်မလားတန်းနေပွိုက်ပဲခေါ်မလားအလှဲ့ပြောင်းပဲခေါ်မလားဒုစီမဟုတ်ငကိုတဲကဘာမှစီးစနစ်မရှိဘူးအမလည်းခံယူချက်မရှိဘူးလှုပ်ချင်တာလှုပ်နေတယ်အလုံးတန်းယိုယွင်းပျက်စီးနေတယ်အဖွဲ့အစည်းတစ်ခုရဲ့အနေထားဟာဒီချိန်မှာအကောင်းဆုံးကိုရင်ဆိုင်ရမယ်အနေထားပဲအဲ့တော့တို့အတက်သေးမှဆိုလို့လည်းတချာတာအဲ့ဒါအမှန်ပဲလေကျွန်တော်တို့ဘက်က PDF တွေအတက်သေးမှဆိုလို့လည်းတချာတာမဟုတ်ဘူးအသေးခံပြီးတိုက်နေတာလေအဲ့ဒါအမှန်ပဲလေတိုင်းပြည်အတွက်လက်နက်ကင်နေဆိုတော့ဘယ်နိုင်ငံမှမဆိုတိုင်းပြည်အတွက်အသက်စွန့်မယ်ဆိုပြီးတော့နိုင်ငံအတွက်အသက်စွန့်မယ်ဆိုလက်နက်ကင်တာဒါကြောင့်လည်းတကမ္ဘာလုံးမှာလွန်ခဲ့တဲ့စနေနေ့ကအောင်တွေပါလာ17ရက်နေ့ကသူတို့နိုင်ငံအတွက်အသက်ဆွန့်သွားတော့စစ်တီတော်များအတွက်နိုင်ငံတော်ဆင့်အခမ်းအနားတွေအကြီးအကျယ်ချင်းပါတာယနေ့ထိလေ UK နိုင်ငံရဲ့စစ်တပ်တွေအမေရိကန်နိုင်ငံရဲ့စစ်တပ်တွေအားလုံးစစ်တဲဝင်တဲ့လူတွေအားလုံးဟာအချိန်မီအသက်သေဆုံးနိုင်တယ်တိုင်းပြည်ကပေးရလာတဲ့တာဝန်ကိုဘယ်နိုင်ငံဖြစ်သွားရောက်ထမ်းဆောင်မယ်ဆိုတဲ့စိတ်ဓာတ်နဲ့သူတို့ဒီအသက်တွေတည်မှသိရတာနဲ့ဝင်တိုက်နေကြတာပဲလေစစ်ပွဲဆိုတာ
အသက်တွေအများကြီးတည်ဆုံးပါပဲလीအဲ့တော့ဒီလူတွေဟာငကူတွေကတိုက်ပြည့်အတွက်အသက်ပေးမယ်ဆိုတဲ့စိတ်သက်ထက်ထင်ရလို့လို့ရတယ်ပြန်လဲခုခံလို့လည်းလူမရှိဘူးငါတို့လှုပ်ချင်တာလှုပ်လို့ရတယ်ဆိုတဲ့အကြောက်တရား fear နဲ့အဲ့ဒီအကြောက်တရားဆိုတာလေဖမ်းမယ်စီးမယ်နှိမ့်မယ်နှိပ်စက်မယ်စီးပွားရေးသိမ့်မယ်ဘဝဖျက်မယ်ထောင်ချမယ်ထောင်ထဲမှာတိုက်ပိတ်မယ်ဟိုဟိုထောင်ဒီထောင်ရွှေ့မယ်နှိမ့်မယ်နှိပ်စက်မယ်ဓာမျိုးတည်နဲ့အဲ့ဒီမျိုးလုပ်တဲ့ရန်တရားအနေနဲ့ပုံဖော်ထားတာဖြစ်တဲ့အတွက်သူတို့ဒီဘတော်မအသက်မသိဘူးပြည်သူရဲမှာအနှစ်50တောင်ဝန်ထမ်းဆောင်ခဲ့တဲ့လူတွေစစ်တပ်ထဲမှာအနှစ်30တောင်ဝန်ထမ်းဆောင်ခဲ့ပြီးဘာစစ်ပွဲမှာဖြစ်ပါတိုက်ပွဲမှာမဖြစ်ပဲနဲ့ရာသူတွေအစစ်စစ်တက်ပြီးလှုပ်ရှားနေတဲ့လူတွေကျွန်တော်တို့ဘဝတသက်တာမှာအများကြီးတွေ့ဘူးတာပဲသူတို့မှာချင်းချောင်းမှုမရှိဘူးဘယ်သူမှလည်းရဲစခန်းကိုလာမတိုက်ဘူးရဲရပဲပြည်သူကိုလိုက်ဖမ်းနေတာရဲရပဲပြည်သူတွေကိုနှိမ့်မှန်းနှိပ်စက်နေတာမြန်မာနိုင်ငံမှာရဲစခန်းတွေလာတိုက်ခိုက်ရတာဘယ်တော့မှကြားဘူးလို့လေဟောမြန်မာနိုင်ငံမှာလွတ်လွတ်တဲ့ပြည်သူရဲတွေအသက်20 30 40တက်တန်းရဲတက်တန်းအထိပြည်စင်တွေယူဝါလူတွေအများကြီးရာသူတွေအစစ်စစ်တွေ့ခဲ့ရတဲ့လူတွေအများကြီးအခုအနေထားဟာသူတို့ဒီလက်တွေ့ပြည်သူနဲ့ရန်ဖြစ်နေတာဖြစ်တဲ့အတွက်ပြည်သူအများစုရဲ့ထောက်ခံမှုရှိတာတဲ့ PDF တွေနဲ့တိုက်ခိုက်ရတော့မှာဖြစ်တဲ့အတွက် PDF တွေကလည်းတိုက်ပြည်အတွက်ဘာမို့လဲသူတို့ရဲ့ခံယူချက်အတွက်သူတို့ဒီတိုက်ချင်လုံးလုံးကိုငိုယူပြီးတောင်းပန်ပြီးတိုက်နေတာခြေတန်းထွက်ချင်တာအများအဲ့တော့လက်နဲ့မရှိတို့တာသူတို့ကမတိုက်နိုင်တာအဲ့တော့အဲ့လိုအနေထားမှာတကယ်တမ်းသူတို့အိမ်မှာနေရင်သူတို့အသက်နဲ့ရင်ဆိုင်ရတော့မယ်သိနေတာဖြစ်တဲ့အတွက်ဒါဆိုရင်သူတို့အသက်မသေးခင်တဲ့အချိန်တုန်းကတော့သူတို့ပြည်သူကိုနှိပ်စက်မှာပေါ့လှုပ်ချင်တာလှုပ်မှာပေါ့ဟောသူတို့အသက်လည်းထိလာတဲ့ခါကျတော့ဖွက်ပြေးမှာပေါ့ဒါကိုပြောချင်တာယိုယွင်းနေတဲ့အဖွဲအစည်းဆိုတာကိုပြောချင်တာပေါ်ကခေါင်းကစမိုးယူတယ်အဲ့တော့ခေါင်းကလူကြီးသားသမီးတွေပဲကောင်းစားတယ်ပြိုင်ကားကြီးတွေစီးနေတယ်အောက်ခြေမှာသူတို့တွေအသက်ပေးပြီးလုံနေတဲ့လူတွေရဲ့ဘဝတွေကတော့ခမင်းလည်းမမှန်အစားတောက်လည်းမမှန်ဘုဆာအဟောင်းအနွမ်းတွေနဲ့ဒုက္ခအကြီးကျယ်ရောက်နေရတဲ့ဘဝဟာဒါလက်ရှိအနေအထားမှာမျက်ဝါးတစ်ထင်တွေ့ရတယ်မယုံကြည်မှုတွေပြိုကွဲမှုတွေပဲအဲ့ဒီအနေအထားကိုကျွန်တော်တို့ကပုံမဖော်နိုင်တဲ့အတွက်ဒီစစ်အာဏာရှင်တွေတည်မြဲခဲ့တာအဲ့ဒီအဆင့်ထိရောက်အောင်ကိုကျွန်တော်တို့ကမလုပ်နိုင်ဘူးကျွန်တော်တို့ကမတွန်းတင်နိုင်ဘူးကျွန်တော်တို့ကအဖွဲ့တွေနည်းနည်းလေးဖွဲ့လိုက်ပြီးတော့ကျွန်တော်တို့အချင်းချင်းပြိုကွဲသွားလိုက်ပြီးတော့ဟိုဘက်တတိယကဘာကိုရောက်သွားအဲ့ဒါနဲ့ပဲကျွန်တော်တို့ကအရှိတ်ဆက်မတက်တဲ့ခါကျတော့ယခုလိုတနိုင်ငံလုံးအတိုင်းတာနေသူတို့အောက်ခြေမှာအသက်ပေးပြီးလုပ်နေကြတဲ့လူကိုကျွန်တော်တို့ကသူတို့ရဲ့ဘဝအနေထားကိုမျက်ဝါးထင်ထင်သူတို့အသက်အန္တရာယ်ကိုပါဖိအားပေးချင်းချောင်းမှာသူတို့မြင်မှာဖြစ်တဲ့အတွက်သူတို့အစ်တောက်ထိကျွန်တော်တို့ဖိအားမပေးနိုင်လာတဲ့အခါမှာသူတို့တွေကမမြင်မဲလက်ရဲစရဲပြောချင်တာက impunity အပြစ်ပေးရေးယူခံခြင်းမရှိတဲ့အခါမှာလက်ရဲစရဲဆက်လုလာတဲ့အတွက်အဲ့ဒါကိုအခြေခံပြီးအာဏာရှင်ရန်တရားကိုတိဆောက်ထားတာအရာကိုအခြေခံပြီးအကြောက်တရားတွေနဲ့အာဏာရှင်ရန်တရားကြီးကိုအောက်ခြေမှာသူတို့အပေါ်မှာစီစဉ်ခံဖို့သူတို့အပေါ်မှာချမ်းသာဖို့သူတို့အပေါ်မှာအာဏာရာထူးတွေနဲ့ကြီးကြီးတဲ့ချမ်းသာပြီးတော့ညီကွက်ပေါင်းမြောင်များစွာကားပေါင်းမြောင်များစွာစိန့်ရှိယောသနာမြောင်များစွာနဲ့ကဘာကျော်ဖျားပေးရတဲ့အတိုင်းမုန်းနဲ့မင်းကြီးရပဲသူတို့ကိုဖန်တီးပေးထားသလိုလိုမုန်းနဲ့မင်းကြီးကိုပဲဆုတောင်းလို့ပဲသူတို့ပဲမုန်းနဲ့မူကြီးရပဲလာကဘာဘောကနေပြစ်ချပေးလိုက်သလိုလိုနဲ့ထင်းကြီးရောက်ပြီအေးမုန်းနဲ့မင်းကြီးတွေကိုပဲကိုယ်ကွယ်လို့ပဲရတဲ့ပုံစံနဲ့လက်ရှိမှာကအောက်ခြေမှာသူတို့အတွက်အခုလိုဘဝတွေအပြတ်ခံအစင်းရင်အဆုတ်ပြတ်ခံပြီးတော့သူတို့နဲ့အတူပလင်းတူဘူးဆိုပြည်သူကိုနှိပ်စက်နေတဲ့လူတွေကြောက်တာလေသူတို့ကဒီစနစ်ကြီးနဲ့အပေါ်ကနေစီဦးတို့ဘက်တွေခတ်စားနေတာဒါပေမဲ့အဲ့ဒီအောက်ခြေမှာရှိတဲ့
လူတွေကိုကျွန်တော်တို့ကတနိုင်ငံလုံးအတိုင်းတာနေသူတို့ရဲ့အသက်အန္တရာယ်ကိုချိန်ချောက်ပြလိုက်နိုင်တဲ့အခါမှာသူတို့ဒီသူအသက်နဲ့ရှင်ပြီးရွေးတဲ့အခါမှာသူအသက်ရှင်ပြီးဒီတိုက်ပွဲကိုတိုက်လို့တိုက်ရင်လေသူဒီကွန်မြူနီတခုမပိုင်ဘူးသူဒီကားရစီမရဘူးသူဇနီးမရရွှေတပိတ်သာမရဘူးသူသားသမီးတွေနိုင်ငံခြားမှာပြင်ရင်တော့မတင်ရဘူးသူတို့ဒီဒီအသက်သူအသက်ရှင်ပြီးတော့ဒီတိုက်ပွဲကိုအသေးခံတိုက်ရင်လေသူ့တော်သူ့သားမယားတွေဆံပြိုးတောက်မြဲတောက်နေမှာပဲသူများအိမ်မှာအိမ်ပေါ်ဖြစ်မြဲဖြစ်နေအောင်ပါပဲမယုံမရှိနဲ့အများကြီးဖြစ်နေပြီမဟုတ်ကဟုတ်ကအလုပ်တွေလှုပ်ရှားရမြဲလှုပ်ရှားနေရအောင်ပါပဲမျက်စိတငယ်နားတငယ်နဲ့စင်းရဲချို့တဲ့တဲ့အလွန်အမတန်ဟောင်းနှဲဆုပ်ပြတဲ့အဝတ်စားများနဲ့လူလောကမှာသူ့သားသမီးတွေရင်ဆိုင်နေရမြဲရင်ဆိုင်နေရမှာပဲနိုင်ငံသားသွားဖို့နေနေသာသာပြေတွင်းမှာတော့တစ်မျိုးနဲ့တစ်မျိုးသွားဖို့တဲ့လမ်းစိမရှိတဲ့ဘဝတွေနဲ့ပဲအနှိမ်ခံဘဝတွေနေနေရအောင်ပါပဲဒီအချိန်မှာ तू အသက်ရှိ तू အသက်ကိုအခြေချောက်မခံရဘူးဆိုရင်တော့ तू ကရသမျှ तू လည်းကြိတ်လိုက်မှာပေါ့ရွှေတစ်ချက်သားပဲရရရွှေတစ်မှတ်သားပဲရရပြည်သူတွေအိမ်မှာဓမြဝင်တိုက်တာပြည့်ပြည့်ပြည့်ပြည်သူတွေအိမ်ကိုအစင်းစစ်လို့ပဲပြည့်ပြည့်လူရက်ယူငင်သွားလို့ရသေးတယ်တကယ်တဲ့အသက်နဲ့ရှင်လာတဲ့အခါကျရင် तू ရရှိလာမယ်တန်ဖို့သူပေးဆက်ရမယ်တန်ဖို့သူရရှိမယ်အကျိုးအမြတ်သူပြန်ရမယ်အမြတ် return ဟာဘာမှအတိတ်ပင်မရှိတာဘူးဆိုတာကိုသူတို့မျက်ဝါးတည်းသူတို့ကပိုသိတယ်အတွင်းသိတယ်ဖြစ်တဲ့အတွက်အဲ့ဒီတဲမှာအသက်သေးဝိုင်းပြဿနာမရှိဘူးတခါတည်းပြီးသွားတာမတော်တဆများထိခိုက်တယ်ရန်ရပြီးကြီးပြက်လက်ပြက်ဖြစ်သွားရင်ပို့ဆိုပြီးဘဝတခါတည်းအစွန့်ပယ်ခဲ့အပြစ်ခံဘဝနဲ့သူတို့หนีနေရတယ်ဆိုတာကိုသူတို့သိလာတယ်ဒါပေမဲ့သူတို့ဒီသူတို့အသက်အန္တရာယ်ကိုအချင်းချင်းမခံရတဲ့အခါမှာကျွန်တော်တို့ကလည်းတနင်္ဂနွေလုံးတိုင်းတိုင်းနဲ့အဲ့ဒီအဆင့်ကိုဒီတစ်ပင် point ကိုကျွန်တော်တို့ကသူတို့ကိုမပြသနိုင်တဲ့အခါမှာမဖိအားမပေးနိုင်တဲ့အခါမှာသူတို့မသိကြအောင်ဆောင်တယ်အခုတကယ်တမ်းကျွန်တော်တို့ဘက်ကဖိအားလည်းပေးပြီးတကယ်လည်းအဆင့်တစ်ခုကိုလည်းရောက်ပြတဲ့အခါမှာသူတို့ပြေးတာပဲသူတို့နေရာမှာဘယ်သူမှမစိုးထွက်ပြေးပါပဲဘာဖြစ်လို့အသေးခံလို့ရမယ်အကျိုးကျေးဇူးနဲ့ထွက်ပြေးလို့ရမယ်အကျိုးကျေးဇူးကထွက်ပြေးလို့ရမယ်အကျိုးကျေးဇူးကအများကြီးရှိတယ်ပြောချင်တာဟာသူတို့ဟာအောက်ချိန်မှာကျွန်းသာသာခိုင်းပတ်နေတာဖြစ်နေတယ်အဲ့ဒီသူတို့ရဲ့ organization လို့ခေါ်တဲ့ institution ကြီးကနေပြီးတော့သူတို့ဒီအကျိုးအမြတ်ရတာအလွန်အမတန်နေတယ်တကယ်တမ်းအကျိုးအမြတ်အများကြီးခံစားနေရတာအပေါ်မှာရှိတဲ့လူကြီးတွေကအများဆုံးခံစားနေရတာအားဒါလည်းဘယ်သူမှမငင်းနိုင်ဘူးကြည့်ကြည့်တဲ့ချမ်းသာကြတယ်လူတိုင်းလူတိုင်းကုမ္ပဏီတွေပိုင်ကြတယ်အဲ့လိုမျိုးအနေထားကနေအလိုအမတန်ယိုယွင်းနေတယ်ပြောချင်တာကအကျိုးအမြတ်တွေနဲ့တည်ဆောက်ထားတဲ့ institution ကြီးဖြစ်နေတယ်စိတ်ဓာတ်နဲ့အမှန်တရားဘက်ကယက်တည်ပြီးနိုင်ငံတော်ကိုကာကွယ်ဖို့ပြည်သူကိုကာကွယ်ဖို့ဖွဲ့စည်းထားတဲ့ institution မဟုတ်တော့ဘူးဆိုတာသူတို့ကိုယ်တိုင်ကလက်ခံထားတာအဲ့တော့အမှန်လက်နက်ကင်ဆိုတာအကျိုးမြတ်နဲ့တိဆောက်ထားတဲ့ institution မဟုတ်ဘူးပြည်သူကိုကာကွယ်ရမယ်ဆိုတဲ့ဥပဒေသားများတာဝန်ဝတ္တရားများနဲ့တိဆောက်ထားတာအဲ့ဒီတာဝန်ဝတ္တရားများကသူတို့ကိုယ်တိုင်မယုံကြည်တော့အခါမှာဒီအဖွဲ့အစည်းကြီးစီပြိုလဲတော့တာပဲပြောချင်တာကသူတို့ရဲ့ကျင့်ဝတ်တွေကိုသူတို့မယုံကြည်တော့တာအဲ့တော့အခုပဲမှပြောနေရင်းနဲ့129တက်ရင်လိုက်လင်းဝင်တာဒါသူတို့မှန်ကန်တဲ့ရွေးချယ်မှုပဲသူတို့နေရာမှာကိုလဲအသိမခံနိုင်ဘူးပဲကိုတေဝါလို့ကိုတိုက်လို့ကျိုးပဲ့လို့ကိုဘာမှမရဘူးအပေါ်ကလူတွေပဲကော်မတီတစ်ခုပြီးတစ်ခုဆေးရုံကြီးတစ်ခုပြီးတစ်ခုအကုန်လုံးပိုင်နေကြတာကြီးကြီးတက်ချမ်းသာနေကြတာသူတို့ဒီအခိုင်းကံပေါ်ရမှာပဲရှိနေတာဒါပေမဲ့တစ်ချိန်ကကျွန်တော်တို့ဘက်ကအင်အားအနေနဲ့ဒီအဆင့်ကိုမလုပ်ပြနိုင်တဲ့အခါမှာသူတို့ကမှိန်းစားနေတာနမောလေဝါဒဖြန့်မှုတွေအောက်ထဲမှာသူတို့ကိုယ်တိုင်ကလည်းဝါဒဖြန့်တာကိုမယုံပါဘူးသူတို့လေသူတို့ကိုယ်တိုင်ကကိုတာလို့လှုပ်ရှားရသည်မလားလှုပ်ရှားနေတာပြောချင်တာမြို့နယ်အဆင့်ကလည်းမြို့နယ်အဆင့်အလောက်ပေါ့ဟိုဒီလူကုန်ကူးတာတွေငွေရေးဆေးဝါးနေအဲ့ဒီလိုင်းကြီးတွေကောက်နေတာတွေနှလုံးထီသုံးလုံးထီပြည်စားခန်းတွေရာဒီလောင်းကြီးတွေကောက်နေတာတွေအခုခေတ်မှာဆိုအွန်လိုင်းလိန်လည်မှုတွေလိုင်းကြီးကောက်နေတာတွေတခြားမောင်ခိုစီးပွားရေးတို့မတရားမဝင်စီးပွားရေးတို့မလဲဟိုဘက်ကုံသွဲဒီဘက်ကုံသွဲဟိုတတ်တက်လေအဲ့ဒါမျိုးတွေနဲ့မတရားလုပ်နေရတာဒီလမ်းအခွန်ကောက်တယ်ဒါတွေနဲ့သူတို့လည်းလှုပ်ရှားနေကြတာဒါပေမဲ့သူတို့အသ
တန်အနေကိုမချင်းချောက်လို့မရပဲတို့ကပဲပြည်သူကိုချင်းချောက်နေတို့ကပဲသနက်ပြပြီးလူတိုင်းကိုဟိုလူနံပါတ်ချင်းလိုက်ဒီလူနံပါတ်ချင်းလိုက်ဟိုလူကိုခေါ်ပြီးတော့ပါရဲလဲဒီလူကိုခေါ်ပြီးတို့ပဲလုပ်ခဲ့တာကျွန်တော်တစ်ချိန်ကပြောခဲ့သလိုနေမျိုးတွေမှာဆိုရင်တို့ကလူတွေ့ရင်ခေါ်ပြီးပါရိုက်တာသနက်ပြပြီးတော့လုတ်ချင်တာလုတ်နေတာအဲ့ဒီအစင်းကနေတို့တွေရဲ့ဒီလုတ်ချင်တာလုတ်နေတဲ့ဘဝကနေဒီဘက်ကနေတံပြန်တုတ်ပြန်မှုလုပ်တဲ့ခါမှာတို့ဒီအခုအလင်းဝင်တဲ့ဆင်းနေရောက်ကုန်လားအချို့ရေမှုဆိုလက်မှတ်တစ်ခါထိုးရင်9,000တသိန်းအထိတောင်းနေတယ်တချို့ဆိုနှစ်သိန်းလောက်စားနေကြတာရှင်းရှင်းပြောရရင်စိတ်သက်ရှိလို့လုပ်နေတာတရားမှမရှိဘူးပြည်သူကိုဝန်ဆောင်မှုပေးဖို့လုပ်နေတာတရားမှမရှိဘူးကိုဂျိုးတွေအတွက်အတတွေအတွက်ပေါင်းစားနေကြတာအာဏာရှိတဲ့လူတွေနဲ့ပေါင်းစားဖမ်းမယ်စီးမယ်ချင်းချောက်မင်းကောင်မတရားလို့ရင်အစင်းစင်းမယ်ဆိုပြီးထောင်ထဲထည့်ထောင်ထဲကိုရွေးရတာနဲ့လက်ဖမ်းရတာနဲ့ထောက်လိုက်ရဖမ်းတာနဲ့စတင်ပြီးနှိမ်မှန်နှိပ်ဆက်ဒါလို့အကြောက်တရားတွေနဲ့လူတွေရဲ့ဘဝတွေကိုလူတွေရဲ့အသက်တွေ၊သွေးတွေ၊ချွေးတွေယူရင်းပြီးတော့သူတို့ရှာစားနေကြတဲ့အဲ့ဒီနန်းစီဒီယန်ဝန်တန်းတွေအဲ့ဒီလက်နက်ကင်တွေအဲ့ဒီအုတ်ချုပ်ရေးရန်တရားတွေဒါမဲ့ဒီနေ့သူတို့အသက်အန္တရာယ်ကိုကျွန်တော်တို့ကချိန်ချောက်နိုင်နိုင်ပြီးသူတို့အသံတွေကိုကျွန်တော်ဖိအားပေးလာတဲ့အခါကျမှအခုကျမှအပါပါဆိုပြီးထွက်ပြေးကြတာတော်ပါပြီတော်ပါပြီဖြစ်ကုန်တာပြောချင်တာသူတို့ကိုဒီအသည့်လေးဝင်ဖို့အတွက်ကျွန်တော်လက်နက်ကင်ရတာအဖေအားရှုရှင်းလေသူတို့ကိုရင်ကျေးတဲ့စကားလုံးနေတဲ့နိုင်ငံရေးစကားသာပြောတယ်သူတို့နားမလဲဘူးတို့ဒီနိုင်ငံရေးစကားလူကြီးလူကောင်းစကားချွေးနေပွဲစကားဥပဒေစကားတပြည့်တို့နားမလဲဘူးတို့နားလေတာကတနက်ပဲတို့နားလေတာကတို့အသက်ပဲတို့နားလေတာကတို့အသားနာကျင်မှာပဲတို့နားလေတာကတို့ဒဏ်ရာရမှာပဲတို့နားလေတဲ့စကားနဲ့ပြောမှဦးတို့နားလေတာတို့နားမလဲတဲ့စကားတွေနဲ့ဒေါအောင်ဆန်းစုကြည်ပြောခဲ့တယ်ကိုမင်းကိုနိုင်တို့ပြောခဲ့တယ်ချစ်စစ်ဖြစ်ပူးတွေပြောခဲ့တယ်ဥတင်ဦးတို့ပြောခဲ့တယ်ဦးဝင်းတင်တို့ပြောခဲ့တယ်လူမျိုးစုံပေါ်မြောက်များစွာ NLD ပါတီတွေရောတခြားပါတီဝင်တွေကိုတခြားလူရက်စီတို့သူတို့နားမလည်တဲ့စကားတွေဖွဲ့စည်းပုံတွေဖက်ဒရယ်တွေနိုင်ငံရေးတွေအာဏာခွဲဝေရေးတွေသူတို့အဲ့ဒါတွေကိုခုမှနားမလည်ဘူးအဲ့ဒီလိုပြောပြီးတဲ့အချိန်တိုင်းမှာသူတို့ဘာလုပ်ခိုင်းလဲကာလုံပဲခေါ်ခိုင်းတာဒေါက်တာအေးမောင်ဝါအစကာလုံခေါ်ခိုင်းတာဒေါ်စောမြရရာဇာလင်းထိတ်ဆုံးကပါတယ်ကာလုံခေါ်ခိုင်းတာဦးသိန်းညထိတ်ဆုံးကပါတယ်ကာလုံခေါ်ခိုင်းတာသူတို့နားလေတာကကာလုံအောက်ခြေကလူတွေနားလေတာကတနက်သူတို့ရဲ့အသားနာမသူတို့ထိမှအဲ့တော့သူတို့နားမလည်တဲ့စကားနဲ့ကျွန်တော်တို့ကသက်ပြောနေတဲ့ခါကြတော့သူတို့နားလည်တဲ့ဘာသာစကားနဲ့ကိုယ့်ကိုပြန်လို့တော့ကိုယ်တွေပဲထောင်ထဲရောက်ကုန်တာဒေါက်ဆန်းစုကြည်ဦးထောင်ထဲရောက်သွားပြီလူတော်တော်များများထောင်ထဲရောက်သွားပြီအဲ့တော့သူတို့နားမလည်တဲ့စကားတွေနဲ့ကျွန်တော်သွားပြောကြတာကိုသူတို့နားမလည်တဲ့စကားတွေကျွန်တော်တို့ကြိုးစားခဲ့တဲ့အနှစ်40အနှစ်20အနှစ်30 10နှစ် 15 နှစ်သူတို့နားမလည်ဘူးတစ်လုံးနဲ့သူတို့နားမလည်ဘူးတုတ်လည်းမတုတ်ပြန်ဘူးဒီနေ့သူတို့နားလည်တဲ့စကားနဲ့ကျွန်တော်တို့ကတုတ်ပြန်လိုက်တဲ့အခါမှာသူတို့ကိုသတင်းစကားပေးလိုက်တဲ့အခါမှာတနိုင်ငံလုံးအတိုင်းတာနေသူတို့နားတဲ့ကိုရောက်သွားတဲ့အခါမှာဒီနေ့အခုစောစောကပြောသလိုပဲတက်ရင်လိုက်လက်နဲ့ချလာတာရဲစခန်းတွေအခုလက်နဲ့ချပြီးထွက်ပြေးတာအဲ့ဒီချိန်မှာအပေါ်ကသူတို့ရဲ့ခေါင်းဆောင်တွေသူတို့ရဲ့ဗိုလ်ချုပ်တွေသူတို့ရဲ့အရာရှိကြီးတွေကအပြစ်ပေးမှလည်းဂူးမဆိုင်တော့ဘူးအမိတ်နာမခံတော့ဘူးဘာဖြစ်လို့လဲမင်းအပြစ်ပေးတာနောက်မင်းကအရေးယူမှနောက်လောလောဆယ်ကငါအသက်ပေးရမှာအဲ့တော့ငါအသက်နဲ့မင်းအမိတ်နဲ့ငါယူရင်ငါအသက်ပဲငါယူမှာပေါ့ဘာကိစ္စငါမင်းကိုတိုက်အသေးခံပြီးတိုက်ပေးရမှာလေ
ငါအသေးခံတိုက်လို့ကမင်းငါ့ကိုကောက်ကောက်မွန်တကြိုတာမို့ဒီတိုင်းပစ်ခဲ့မှာပုတ်ပွားပြီးထားခဲ့မှာတို့ဒီမို့ငါမိသားစုတွေအားလုံးလည်းမင်းဒီလိုင်းကန်းတွေကမောင်းထုံမှာအဲ့ဒီငါတို့ရဲ့ရမယ့်ရောကြီးတွေအားလုံးလည်းမင်းတို့အိတ်ကတ်တဲ့ထဲမှာစည်ရင်းပြောင်းမင်းတို့ဖြောင်းမှာဘာမှငါတို့ဘဝဟာတကြက်တောင်တန်ဖိုးမရှိတဲ့ဘဝအနေနဲ့မင်းတို့တွေအပေါ်မှာစီစဉ်ခံဖို့မင်းတို့တွေအပေါ်မှာနန်းတော်ကြီးနဲ့နေဖို့မင်းတို့သားသမီးတွေစီစဉ်ခံဖို့နိုင်ငံတကာမှာသွားပြီးတော့စီစဉ်ခံဖို့ငါတို့ကဘာလို့အသေးခံပေးရမလဲဆိုတဲ့စိတ်ဓာတ်နေခွက်ပြေးတာနည်းနည်းချတာပြောချင်တာဟာသူတို့နားလေတဲ့စကားကိုကျွန်တော်တို့ကသူတို့ကို message သတင်းစကားပေးလိုက်နိုင်ပြီအဲ့ဒါဟာရှင်နီအောင်ဝဲရအေးဟပ်ပေးလိုက်နိုင်နေညီနောင်မမိတ်သုံးဘွဲတွေပေးလိုက်နိုင်တယ်တခြားလက်နက်ကင်တွေပေးလိုက်နိုင်တယ် PDF တွေပေးလိုက်နိုင်တယ်ဒါပေမဲ့အဲ့ဒီမှာနားမလဲပဲနားမလဲခြင်းအောင်ဆောင်ပြီးစွတ်ပေးခံနေတဲ့အုပ်စုတွေရှိသေးတယ်ပြူစောတီးလို့ဟာမျိုးတွေပေါ့ဒါပေမဲ့ကျွန်တော်တို့ထပ်ပြီးဖိအားပေးရင်သူတို့လည်းထွက်ပြေးမှာပါဒီစစ်ပွဲကိုအပေါ်ကလူကြီးတွေဆင်းမတိုက်ဘူးသူသားသမီးတွေလည်းသူလားမတိုက်ခိုင်းဘူးဒီစစ်ပွဲကိုအပေါ်ကလူကြီးသားသမီးတွေကိုအဲ့လူကြီးတွေကိုလူကြီးသားမယားတွေကိုလူကြီးဇနီးမယားတွေကိုတနက်ကြိုင်မီလားစိတ်မတိုင်နိုင်ဘူးဒီစစ်ပွဲကအဝါလူတွေပဲတိုက်ရမှာအဲ့တော့ယနေ့ကျွန်တော်တို့တွေဖိအားပေးလာတဲ့အခါမှာကျွန်တော်တို့ဒီကြောက်ထွက်ပြေးတာထဲသူတို့ရဲ့ institution သူတို့အဖွဲ့အစည်းကသူတို့လူကြီးတွေကသူတို့ကိုဂရုမစိုက်လို့သူတို့ကိုမချီးမြှောက်လို့သူတို့ကိုတန်ရန်တန်ကြီးမပေးလို့သူတို့ကိုကောက်ကောက်မွန်မွန်မဆက်ဆံလို့သူတို့ကိုဂန်းတူအခွင့်အရေးမပေးလို့သူတို့ကိုမတရားဖိနှိပ်ငင်မှန်နှိပ်စက်အကြက်ကန်လှုပ်ထားလို့သူတို့ထွက်ပြေးတာသူတို့ဖွဲ့စည်းကသူတို့ပေါ်ကောင်းနေတယ်သူတို့ကိုကြည်ကျင်နာဆက်ဆံနေရာဒူးတွေတိုးပေးတယ်အခွင့်အရေးတွေပေးတယ်လက်လာပါတွေပေးတယ် incentive ဆိုတဲ့မက်လုံးတွေပေးမယ်ကြည်ကျင်နာကောင်းကောင်းမွန်မွန်ဆက်ဆံမယ်စောက်ရှောက်ထားမယ်ဆိုရင်တော့သူတို့ပြေးချင်မှပြေးမှာသူတို့ကိုခိုင်းစားနေတယ်သူတို့ဘဝတွေဟာအကျဉ်းခံအစူခံအဆဲခံထောင်အကြခံအနှင်းမန်းခံအနှိမ့်ဆက်ခံတစားကမိသားစုကိုတစားခံလှုပ်ခါခံရတာဘာ incentive ဆိုတဲ့ဘာမက်လုံးမှလည်းမရှိဘာယောကြီးမှလည်းမရှိဘဝကိုကြောင်ထိုးခံပြီးတော့လေအစင်းစင်နှိမ့်ဆက်ခံပိတ်ပင်ခံအတားစီးခံမလွတ်မလပ်နဲ့အချုံနောင်ခံဘဝဆိုတာသူတို့သိဆုံးမင်းအဲ့ဒီလိုနေနေရကနေတပတ်ကကျွန်တော်တို့လိုတော်လိုင်းရေးအဖွဲ့အစည်းများကအသက်အန္တရာယ်ပါချင်းချောက်လာနိုင်တဲ့ဒီဖိအားပေးလာတဲ့အခါမှာငကူတွေကကိုယ့်အပေါ်မကောင်းတဲ့ကိုယ့်အဖွဲ့အစည်းငကူတွေကကိုယ့်အပေါ်မကောင်းတဲ့ကိုယ့်ရဲ့အရာရှိကြီးများကိုကိုယ်တိုင်ကမနှစ်မြို့ပဲနေနေရတာကြိတ်ခံနေရတာပြောကျင်တာကအချုပ်တီးခံထားရတာတစားကံလှုပ်ခံထားရတာအချင်းချောက်ခံထားရတာဖြစ်တယ်အန်ကျိတ်ပြီးနေနေရဘဝကနေထွက်ပြေးတော့တာပဲကျွန်တော်ဟိုတုန်းကစပြီးပြောသလိုပေါ့သူတို့ဘက်ကကျွန်တော်တို့ဘက်ကိုလာပြီးလက်နဲ့ချခြင်းတယ်ဒါပေမဲ့ကျွန်တော်တို့ကသူတို့ကိုခိုးလုံကနေရာမပေးဘဲနဲ့သူတို့မလာရဲဘူးကျွန်တော်တို့မှာနင်းမြေမရှိဘူးကျွန်တော်တို့ကသူတို့ကိုလွတ်လပ်တဲ့နေရာကိုမပို့ပေးနိုင်ဘဲသူတို့ဒီနေ့လက်နဲ့ချရင်မနေ့ပြင်ဒီလူတွေပြန်မိသွားရင်တို့တို့ဒီရဲရဲဆက်ဆက်ညှင်းပန်းနှိပ်စက်အသက်ပြတ်ခံရမှာတိတ်ထားပြီးသားဖြစ်တဲ့တွေ့တို့ဘောကမလုံခြုံမဲနဲ့တော့တို့ဒီဘက်ကိုမလာဘူးအဲ့ဒီတစ်ပင်ပွိုက်ကိုကျွန်တော်တို့ကစောင့်နေရတာယနေ့လက်နဲ့ချတဲ့လူတွေအားလုံးဒီကျွန်တော်တို့ထိန်းချုပ်ထားတဲ့နေမြေမှာတော့၎င်းကျွန်တော်တို့ထိန်းချုပ်ခံထားတဲ့နေမြေတချင်းလုံခြုံတဲ့နေမြေတို့ကောင်ကျွန်တော်တို့ပို့ပေးနိုင်တဲ့ထိန်းချုပ်ဧရိယာတွေရှိလာတဲ့အဖြစ်တဲ့အတွက်တို့အသက်ရှင်ရပ်တည်နိုင်တာလို့တို့အာမခံချက်ပေးနိုင်တဲ့နဂိုစီဒီယန်ရဲရာဒီစီဒီယန်ရာရှိကြီးများကိုသူတို့ကြည့်ပြီးအားကြပြီးလာရဲတာသူတို့ကလက်နဲ့ချလိုက်ပြီးဆိုတာနဲ့သူတို့ဟာသေလူဖြစ်သွားပြီတပတ်ကသူတို့ရဲ့ institution က
သူတို့ကိုပြန်မိတာနဲ့ရဲရဲဆက်ဆက်လို့တော့မှသူတို့သိတယ်။ဒါကြောင့်သူတို့တွေဟာစဉ်းစားချင်းချင်းတဲ့နေရာမှာအများကြီးစဉ်းစားရတာ။ဒါတွေအားလုံးဒီဘယ်သူပြုတ်ပြုတ်မိမှုပဲ။အဲ့ဒီ institution ကြီးပြိုလဲသွားတာ။အဲ့ဒီ institution ကိုတိဆောက်ထားကြသောအရာရှိကြီးများအဲ့ဒီ institution ကိုတိဆောက်ထားဖို့အစဉ်စဉ်ကြီးနိုင်ငံချင်းပုံစံနဲ့တိဆောက်ထားတာလူတွေကိုကျွန်းတပွဲရဲရဲဆက်မမဝရေစာတွေပေးပြီးမိသားစုတွေကိုပါတစားကန်လို့ဖန်စီပြီးချင်းချောက်ပြီးအစင်းစင်အရာရှိအရာကန်အိမ်အိမ်မှာအောက်လက်ငယ်သားတွေကကျုံတပွဲထမင်းလျှော်ပေးရတာထမင်းချက်ပေးရတာနင်းနှိပ်ပေးရတာအစူခံအဆဲခံနဲ့ကျုံတပွဲလှုပ်ပေးရတယ်ဆိုတဲ့အဲ့ဒီအုတ်ချုပ်ရေးရန်တရားကြီးတစ်ခုလုံးပျက်စီးယိုယွင်းနေတဲ့မတရားတဲ့ institution ပုံစံနဲ့ဖိနှိပ်ထားတဲ့ရန်တရားပုံစံတွေနဲ့အုတ်ချုပ်ထားတဲ့ရန်တရားဖြစ်တဲ့အတွက်ဒီနေ့ဒီတစ်ပင်းပွိုက်တစ်ခုကိုကျွန်တော်တို့ကသူတို့ကိုပြလိုက်တာ ਨੇ သူတို့အတန့်ရင်တွေကိုချင်းချောက်ပြမယ်ကျွန်တော်တို့ဘက်ကလည်းလုံခြုံမှုပေးနိုင်လို့ယုံကြည်တာ ਨੇ အကုန်လုံးထွက်ပြေးမှာပဲအဲ့ဒီအဖွဲ့အစည်းကိုပျော်လွန်လို့ဘယ်သူမှဝင်လာတာမရှိဘူးအဲ့ဒီအဖွဲ့အစည်းကိုမက်လွန်လို့ဘယ်သူမှဝင်လာတာမရှိဘူးမှန်တယ်အရာရှိတွေကတော့ရှိတယ်အရာရှိတွေပေါ့ DSC ဆင်းတွေကတော့သူတို့တွေကအပေါ်ရောက်လာတဲ့ခါကျရင်ညှွန်လင်းချက်ကြီးစွာ ਨੇ ဘဝတစ်ခုအပြောင်းလဲဖြစ်မယ်ယာတူးတွေကြီးမယ်သူတို့ဒီအမြဲတမ်းစီဦးထွက်ပတ်စားတာနဂိုရေကကိုသူကဇွန်ခင်းနဲ့စားတာမြန်မာလူမျိုးတွေဖြစ်ပြီးသူကလက်နဲ့တော့မစားတတ်တော့ဘူးသူတို့တွေကတော့လက်နဲ့စားတာခုံမြင်သေးတယ်သူတို့ကလက်နဲ့တော့မစားတတ်တော့ဘူးတခါတဲ့ဘိုးလိုလိုဒုတ်တွေဓာတ်တွေခင်းရင်းတွေ ਨੇ သူတို့ကကြီးမြန်သောလူမျိုးလူတန်းစားတစ်ခုတွေ ਨੇ အထဲမှာသူတို့ကခွဲခြားဆက်ဆံထားပြီးအောက်ခြေမှာရှိတဲ့တာမန်ရဲဘော်တွေကိုကျွန်တပွဲအောင်ကျင်တယ်လို့အောက်သူတို့ပိုင်ထားတဲ့လူတယောက်လိုပဲဆဲကျင်တယ်လို့ဆဲရိုက်ကျင်တယ်လို့ရိုက်ထိုးကျင်တယ်လို့ထိုးမနဲ့တန်းစီတဲ့အခါကြရင်မချောင်းဝမနာသာအဖေနမအမေရှိသမျှအတိုင်းဆဲရှိသမျှရဲရဲဆက်ဆက်ပြောရဲရဲဆက်ဆက်ဖိနေရဲရဲဆက်ဆက်ဆဲအဲ့ဒီတည်းမှာပြန်ကြည့်တယ်နဲ့မင်းပါကြည့်တယ်ဆိုပြီးခေါ်ပြီးထိုးရိုက်ကန်အဲ့ဒါမှမကျင်နိုင်ထိတ်တုံခတ်အဲ့မှာမကျင်နိုင်ရင်အချုပ်တဲထဲညင်မှန်နှိမ့်ဆက်ခိုင်းစီတနေ့ကုန်အလုတ်ခိုင်းလုတ်ကျန်းနေခိုင်းအဲ့လိုမျိုးနဲ့ချိုးထားတာအောက်ချိန်မှာရှိတဲ့ရဲဘော်တွေကနင်းပြပွားနဲ့စိတ်တွေအကုန်လုံးကြမ်းတမ်းခတ်မှန်ပြီးတော့အဲ့လူတွေကိုခိုင်းစားနိုင်ဖို့အတွက်ငွေစေဝါတွေတိုက်ကြွေးထားပြီးဆေးရင်းထလာတဲ့အခါမှာခိုင်းတာလုတ်ခိုင်းတော့တာမင်းဒီဆေးကိုလိုချင်နေဆိုရင်မင်းကခိုင်းတာပွားဟိုမှာပွားဟိုဆန္ဒပြသမားတွေတော့ပြည့်ဟိုရွာကိုမိသရှုပ်ပြန်လာရင်မင်းကဆေးပေးမယ်အဲ့လိုမမှန်တဲ့နီးတွေနဲ့မူရစ်ဆေးဝါးတွေနဲ့တတိဆန်တဖွဲကျုံတဖွဲထိတ်ချုပ်ထားတဲ့ဘွားကနေဘသူပြောမှာလဲဆိုတော့တို့မှာကူရမဲ့ကေရမဲ့နဲ့ဒီဘက်ကလည်းတို့ကိုနေရာမပေးနိုင်အဲ့လိုအနေထားကနေဦးဒီဘက်ကနေဖိအားတွေနဲ့ကျွန်တော်တို့ကအခုလိုတိုက်လာပြီးခါမှာသူတို့ဒီတိုက်ခိုက်အင်အားရှိဖို့နေကြသူတို့စိတ်တက်တွေတောင်ကိုပြိုလဲနေပြီအဲ့ဒီကနေပြီးတော့အခုလိုတက်ရင်လိုက်တက်ဆူလိုက်ထွက်ပြေးတော့တာပဲအဲ့ဒါဟာဘယ်သူပြပြမင်းမမှုဖြစ်တယ်အဲ့ဒီရန်တရားကိုတိဆောက်ထားတဲ့ပုံစံကိုကမူမမှန်တာအဲ့ဒီရန်တရားတစ်ခုလုံးကိုအကြောက်တရားနဲ့အထင်းချုပ်ထားတာပြန်မော်မကြည့်ရအောင်လူတွေကိုအကြောက်တရားနဲ့ရက်ဆက်ထားတာပြောချင်တာကမင်းပြန်ပြောရင်မင်းအသက်ပေးရမှာမင်းပြန်အားခံရင်မင်းအသက်ပေးရမယ်ဆိုတဲ့ပုံစံဒီနဲ့လှုပ်ဆောင်ထားတဲ့အနေထားကနေအဲ့ဒီရန်တရားတစ်ခုလုံးဟာအဲ့ဒီ institution တစ်ခုလုံးဟာဒီနေ့ပြိုလဲဖို့အဆင်သင့်ဖြစ်နေပြီပြိုလဲဖို့အဆင်သင့်ဖြစ်နေပြီကျွန်တော်တို့ကအဲ့ဒီသူတို့ပြိုလဲမဲ့ဟာကိုသွားပြီးလက်နေနဲ့တောက်ဖို့တော့လိုအပ်တယ်အဲ့အချိန်ခါကောင်းအခွင့်ခါကောင်းပါပဲဒီချိန်မှာငင်းပွားနေရမယ့်အချိန်မဟုတ်ဘူးဒီပြိုလဲဖို့အစဉ်သင့်ဖြစ်နေတဲ့ဒီရန်တရားကြီးတစ်ခုလုံးကိုကိုကအသာလေးတောက်ဖြိုလိုက်ဖို့ပဲလို့တော့တာအလောမတန်မတရားတဲ့စနစ်ကြီးအလုံးမတန်ရက်ဆက်တဲ့စနစ်ကြီးအလုံးမတန်လူအခွင့်အရေးတွေချိုးဖောက်ပြီးလူသားတွေကို
ตรีเซนน่ะพวกจ้องตะพวกไข่สีทาบีทุติยเตี่ยวก้าวมุยอมตุติยมาเป็ดเล็กกะดาธรรมดาดีโซเรไอ้ตอนตรุเตี่ยวก้าวซาบ่ด้วยตะสุตะพวกลงกูนิ้นฉีทาล่ะไอ้นี่มิตาสุวินนี่ไอ้อ้อกเฉยมาเย่บ่เหมียมาเนี่ยมิตาสุวินนี่บัวบ้างเหมี่ยวเหมียสวากูนิ้นฉีทาล่ะครับเนี่ย တနင်္ဂနွေတစင်မှာသူတို့မိသားစုလိုက်ကြုံခံနေရတယ်။တာသမီးတွေဘဝတစ်ခုလုံးမျက်နှာငယ်ရတယ်။ဘဝတွေအားလုံးနင်းချေခံထားရတာ။အစ်စီကျူးရှင်းလိုက်လူတွေသိမ်းပေါင်းသမ်းပေါင်းမြောက်များစွာကိုနင်းချေပြီးမှအပေါ်မှာကာလုံခေါ်လိုက်ပါလား။ကြံ့ဖို့ပါလိုလိုက်ပါလား။လူချားကောင်းအောင်ပြောနေကြတာ။အဲ့လိုမျိုးသူတို့အပေါ်မှာကာလုံခေါ်ဖို့အပေါ်မှာလူဘာဝဝဖို့အတွက် ဒီကြက်ခိုင်ဖို့ပြေးပါတီလူဘာဝဖို့အတွက်အောက်ချိန်မှာသိင်းတဲ့သန်းနဲ့မိသားစုဝင်တွေအပါဝင်အဲ့တက်ရင်တက်ဖွဲ့ကရာရှိအရာခံအငယ်လေးတွေရဲဘော်လေးတွေအမြောက်အမြားဘွားတွေကိုနင်းချေခံထားရတယ်အဖြက်စီးခံထားရတယ်ချုံနောက်ခံထားရတယ်လူဘာဝခံထားရတာအဲ့ဒီချိန်မှာသူတို့ဘွားတွေဟာစိတ်ရိုင်းနေဝင်ကုန်ပြီးဆေးတွေမွေးဆေးဝါးသားကောင်တွေဖြစ်က ပြောချင်တာဆေးကျွေးပြီးတော့လိုရာခိုင်းတော့တာဆေးကျွေးတာဖြစ်တဲ့အတွက်ရင်းထလာပြီးဆိုရင်သူ့ကိုဆေးရဖို့လိုတယ်လူခန္ဓာကိုယ်ရဲ့သဘောတရားရအဲ့တော့ဆေးရဖို့ဆိုရင်မင်းကဆေးပေးမယ်သွားခိုင်းဟောမှာသွားပြဟိုကောင်သွားဖမ်းလာဟိုကောင်သွားစော်ဟိုရွာသွားရှို့ဟိုအိမ်သွားလို့အဲ့ဒါမျိုးနဲ့ခိုင်းစေထားတာအလွန်အမတန်ရက်ဆက်တဲ့နီးပညာတွေအလွန်အမတန်ရက်ဆက်ကြမ်းကြုတ်မှုတွေနဲ့အဲ့ဒီရ
ရှင်စနစ်ပဲအဲ့ဒီအာနာရှင်တွေဟာသူတို့နားမလဲတဲ့ဇကားနဲ့သွားပြောတဲ့ခါကျတော့ကိုပဲထောင်နေရောက်သွားတာအဲ့ဒါအရှိတရားပဲသူတို့နားမလဲတဲ့ဇကားဒါကြောင့်အဲ့ဒီအနေထားဒီ turning point ကိုသူတို့နားလဲတဲ့ဇကားကိုကျွန်တော်တို့ပြောတော့မှာဖြစ်တယ်ပဲအဲ့ဒီပြောတာကိုသူတို့လူတိုင်းနားတယ်ကြားအောင်ကျွန်တော်တို့လုပ်နိုင်မှာကျွန်တော်တို့ကအခုလိုအမွေရရလာတာလူကြီးမင်းများခင်ဗျာဒီဆရာနာရှင်စနစ်မှာလူတိုင်းလူတိုင်းမှာတန်ရာတွေနဲ့ပါပြည်သူတွေလည်းတန်ရာတွေရှိသလိုအဲ့ဒီအောက်ခြေမှာရှိတဲ့အခိုင်းခံအစေခံကြုံဖြစ်ခံစေဝါအသုံးဆွဲခံပြီးစေဝါတွေနဲ့မြားပြီးတော့ခိုင်းစေခံနေရတဲ့အဲ့ဒီလူတွေမိသားစုပေါင်းမြောက်များစွာလဲအနည်းချေခံထားတာဖြစ်စီခံထားတာဘသူတည်းမှာဒါဆိုကျွန်တော်တို့တည်ဆောက်မဲ့စနစ်ဟာလူတိုင်းတွေတည်ဆောက်မှာအဖေကရဲဖြစ်လို့အမေကအမေကရဲဖြစ်လို့အဖေကစစ်သားဖြစ်လို့ ਨੇ အဲ့ဒီမိသားစုနဲ့ပေါ်ရတယ်ဘာမှပပတ်သက်ဘူးပါလေပါရဲကရဲလိုင်းမှလည်းနေစရာမလိုဘူး။ဘာရဲလိုင်းမှလည်းမပေးဘူး။ဘာစစ်တပ်လိုင်းလည်းတခုမှမပေးဘူး။အကောလုံးသူ့လို့သူ့လို့သူ့မိသားစုသူ့အသူ့ဘဝနဲ့သူရပ်တည်နေကြ။လူနေရောက်ွက်မှပဲနေရမှာ။အဲ့ဒီလုံလောက်တဲ့လစာပေးရမယ်လုံလောက်တဲ့ဒါမယ်။ပြည်သူနဲ့အတူတူပဲရောထားရမှာ။အဲ့ဒီအတွက်လည်းအဲ့ဒီသူ့ရဲ့သားသမီးတွေကလည်းပြည်သူတာမန်ပြည်သူများနေတူပြည်သူကြောင်းနေမှာပဲအတူတူဝတ်တဲ့ရမှာ။တာမန်ပြည်သူများရတဲ့အခွင့်အရေးကိုအတူတူရမှာ။ခွဲကြဆက်ဆံတဲ့ပုံစံတွေနဲ့တတိပုဂ္ဂလခွဲကြပြီးလိုအပ်သလိုထိန်းကျောင်းတဲ့စနစ်ကိုကျွန်တော်တို့တိုက်ဖျက်ရမှာ။ဘာမှသူတို့ကိုရဲကင်းနဲ့လည်းမထားဘူးရဲလိုင်းနဲ့လည်းမထားဘူးစစ်သားတန်းရာလည်းမထားဘူး။သူတို့အားလုံးဒီသူစစ်တပ်မှာတာဝန်ထမ်းဆောင်ရင်သူဝန်ထမ်းလာစားရမယ်ဒါပဲ။ကျန်တဲ့ဟာသူ့အသူရက်တီလူနေရက်ွက်ထမ်းမှနေဝင်ငွေမလောက်ဘူးနိုင်ငံတော်ကအိမ်ပေးမယ်။ဒါပေမဲ့အဲ့ဒီလူနေကျောင်းထဲမှာနေစစ်တပ်ကျောင်းဆိုတာမရှိဘူး။ပြည်သူရဲကျောင်းဆိုအထူးကျောင်းမရှိဘူး။အထူးခွင့်ရဘာမှမပေးဘူး။ဘာမှဝန်ထမ်းအိမ်ရာလည်းမပေးဘူး။အဲ့ဒါဒီအလုံးကခွဲခြားဆက်ဆံတာဝန်တန်းအင်အားကိုမပေးဘူးပြည်သူအင်အားပဲရှိရမယ်အဲ့ဒီဝန်တန်းပဲဖြစ်ပြည်သူပဲဖြစ်အထူးထူးအင်အားရရမယ်အထူးတကွစစ်သားသားမရပဲဖြစ်တမ်းမန်းပြည်ရက်ွက်တဲ့ကတန့်ရှင်ရင်လုတ်သမားသားမရပဲဖြစ်ဖြစ်ဆရာဝန်သားမရပဲဖြစ်ဖြစ်အင်ဂျင်နီယာအကုန်အထူးတကွရက်ွက်တဲ့မှာအထူးထူးနေအထူးထူးကြောင်းတဲ့အထူးထူးဘဝတစ်ခုကိုရင်ဆိုင်ပြီးအထူးထူးကိုသွားမှာအခုလိုကျွန်းတဲ့ဖွဲခွဲခြားဆက်ဆံပြီးစစ်တပ်ကြောင်းမှာစစ်တပ်ကြောင်းကြီးအဲ့လိုမျိုးခွဲခြားဆက်ဆံမှုတွေတင်းတလို့လုံနေတဲ့စနစ်ကြီးကိုကျွန်တော်တို့ပါဖြောက်အောင်ပါဖြောက်အောင်ပါဘယ်သူကမှဘာရဲဘာဝန်တန်းအင်ယာမှမပေးဘူးရှင်းနေရော
အစိုးရဝန်တန်းလုပ်လို့အိမ်ညာရမယ်ဆိုတာမေးလိုက်တော့မပေးဘူးအစိုးရဝန်တန်းပဲလုပ်လို့ရက်ွက်တဲမှာတန့်ရှင်းဝန်တန်းပဲလို့ဝန်တန်းကဝန်တန်းအတူတူပဲဘယ်သူမှတမှုပုံမရှုနဲ့အဲ့ဒါမျိုးစနစ်တွေကျွန်တော်တို့အများကြီးပြင်ရအောင်ပါဆိုလိုချင်တာကကျွန်တော်တို့အများကြီးပြင်ရအောင်ပါချင်းနေရတာပဲလူတယောက်အလို့တွေ့တမိသားစုလို့ကြုံခံရတဲ့ပစနစ်ကြီးတစ်ခုလုံးအပြစ်မဲ့တဲ့ကလေးငယ်များဒီရဲသားသမီးဖြစ်တာနဲ့ဒီစစ်သားသမီးအသားမီးဖြစ်တာနဲ့တခါတည်းလူလောကမှာအနှိမ်ခံဘဝနဲ့ကြုံလို့ပဲအပြင်းလဲမသောတက်တဲ့အကြောင်းမှာပဲတက်ဟိုလူမျက်နှာငယ်ကြီးဒီလူမျက်နှာငယ်ကြီးနဲ့ဘဝတွေအားလုံးကိုကျွန်တော်တို့အကုန်လုံးပြောင်းပြန်လို့ပြင်ပါချင်းနေတဲ့ကိစ္စပဲစနစ်တကျကြုံစနစ်ကိုဖန်တီးထားတာအဲ့ဒီ institution ကြီးဟာအဲ့ဒီ institution မှာရှိနေတဲ့လူတွေပို့သိပါတယ်အဲ့ဒါကိုကျွန်တော်တို့ပြုပြင်ပါအဲ့ဒီလူတွေအားလုံးတွေကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့ရဲ့ညီကိုမောင်နှမတွေတော်တော်မှာတန်းတူအခွင့်အရေးရှိတယ်ဂျွန်ဝဲရအစ်စ်ပါသလိုအကုန်လုံးအစ်စ်တွေပါနေပြီးတော့တို့တော့ဗာဂျွန်နေဖြစ်မှန်းမသိဖြစ်ဘဝတွေနင်းချိန်ပျက်စီးခံရပြီးဘာမှမျှော်လင့်ချက်မရှိတဲ့ဘဝတွေနေအဲ့ဒီစစ်သားသားများတွေရဲသားသမီးတွေဒီနေ့ထူးချွန်တဲ့စီးပွားရေးသမားတွေထူးချွန်တဲ့လုပ်ငန်းရှင်တွေထူးချွန်တဲ့ပညာရှင်တွေဖြစ်သွားတာအလွန်အမတန်ရှားတယ်ဘဝတွေအနည်းချေခံလိုက်ရတာဘဝတွေစိတ်ဓာတ်တွေဖျက်ဆီးခံလိုက်ရတာအဲ့ဒါအားလုံးဒီကျွန်တော်တို့နိုင်ငံရဲ့သံဇာတအရင်းမြစ်တွေဒီလိုရန်တရားကြီးမှာဒီလိုပြိုလဲနေတဲ့ရန်တရားကြီးကိုကျွန်တော်တို့ကသူတို့နားလေအောင်သူတို့နားလေတဲ့စကားနဲ့မပြနိုင်တဲ့အတွက်ဒီအာနာရှင်စနစ်ကြီးသက်ဆိုးနေတာဒါကြောင့်ဒီအာနာရှင်စနစ်ကြီးကြဆုံးမလားလို့ကျွန်တော်တို့ကမေးရင်ဘာကြောင့်ယုံကြည်နေလဲဆိုအခုကျွန်တော်ပြောနေတဲ့ယုံကြည်ချက်အတိုင်းသူတို့ကိုပြသနိုင်ရင်ကျင်းသေးကျွန်တော်နိုင်မယ်ဆိုတာသိပြီးသားသူတို့ပဲခံစားချက်တွေရှိနေတယ်ဆိုတာကိုသိထားပြီးသားလူတိုင်းလည်းသိပါတယ်အဲ့ဒီခံစားချက်ရှိတဲ့လူတွေကိုကျွန်တော်မြင်သားနဲ့စကားတွေနဲ့သူတို့နားလည်အောင်ဒီနေ့ကျွန်တော်တို့ပြသလိုက်နေတဲ့အခါမှာကိုတိုက်เสียရမလို့ပဲတက်ရင်တက်ဖွဲ့လိုက်လက်နဲ့ချတာအစင်းသေးဖြစ်နေပြီလောက်ကင်ခမရ129တက်ရင်တရင်လုံး126ရောက်လက်နဲ့ချမိသားစုအပါဝင်139ဒါပဲဟုတ်ဒါကျွန်တော်အဲ့လက်တွေ့ပြောနေတာဒါပေမဲ့ကျွန်တော်တို့ကသူတို့နားမလည်တဲ့စကားတွေနဲ့တော့ပြောနေတယ်နိုင်ငံရေးစကားတွေစကလုံးအကြီးကြီးတွေပြောနေတယ်နားမလည်ဘူးနားမလည်တော့ဘာဖြစ်လဲသူတို့နားမဝင်တော့ဦးကိုပဲထောင်နေရောက်တာမြန်မာနိုင်ငံမှာသူတို့နားမလည်တဲ့စကားနဲ့တပြောရင်ထောင်နေကုန်ရောက်မှာသူတို့လက်အောက်မှာမနေဘူးသူတို့လက်ဖမ်းမှာအချိန်မြွေလက်ဖမ်းမှာဘလိုင်းကြီးကိုလက်ဖမ်းမှာလာမိုင်းကြီးကိုလာဖမ်းပြီးဖမ်းရတဲ့ကားပေါ်ကနေစပြီးထုထောင်သွားမှာဗလိုင်းကြီးကိုလုံနေတာပြောချင်တာကဒီနေ့မင်္ဂနာကလွဲကျော်ဖွယ်တောင်ကုန်းရဟရင်ကွင်းပါသောတောင်ကုန်း MDA ရသွားပြီဒီလေဟုတ်ကဲ့ပါအဲ့တော့ဒီချိန်မှာကျွန်တော်တို့တွေပို့ပြီးတော့အံပွဲတွေတွေ့ရမှာပါအားကြဖို့လည်းကောင်းပါတယ်အတူယူဖို့လည်းကောင်းပါတယ်ကျွန်တော်တို့ဒီအရင်မရဖတ်မရနေငင်းနေကြတယ်အခုလက်တွေ့အလိုလိုရမယ်အချိန်ကြီးကြပြီလက်တွေ့ထွက်တိုင်းရမယ်အချိန်ကြီးကြပြီဒါကြောင့်ကျွန်တော်တို့ဒီအောင်ပွဲတွေပဲစတိုက်ရမှာပါဒါဖြစ်လို့လေကျွန်တော်စောစောကထွက်ပြသလိုတကယ်တမ်းအပေါ်ကလူတွေကာလုံခေါ်ပါလားကာလုံခေါ်ပါလားလူဘာဝဖို့အတွက်အောက်ချီမှာရှိတဲ့အဲ့ဒီသူတို့အတွက်
မတရားအကျဉ်းချပြီးကျွန်းသွင်းဖွဲချုပ်ထားတဲ့လူတွေကနေတဆင့်မွေးစေဝါးတွေတိုက်ကျွေးပြီးခိုင်းစင်တဲ့လူများသူတို့တွေအလုံးမလုံးပြီးတော့ဘူးဆိုရင်အမြင်မှန်ရပြီးထွက်ပြေးရပြီးဆိုရင်အဲ့ဒီလူတွေလာဆင်းမတိုက်နိုင်ဘူးအဲ့ဒါပြူလဲခြင်းပဲအာဖဂန်စစ်တပ်ကြီးပြူလဲသွားတာအဲ့ဒါပဲကဘာခင်မီလက်နဲ့အပြည့်အစုံတတ်ဆင်တာတော့အာဖဂန်စစ်တပ်ကြီးပြုတ်လဲသွားတာထွက်ပြေးသွားတာအဲ့ဒါပဲအကုန်ပြေးတာအကုန်လက်နဲ့ချပြီးပြေးတာတကဘာလုံးအမေရိကန်ပါဝင်အနောက်နိုင်ငံများအံ့အားသသင့်နေပြောချင်တာအံ့ဩပါစစ်တပ်ကြီးတဒတ်လုံးလက်နဲ့ချပြီးထွက်ပြေးတာတာလီဘန်ကတနက်တစ်ချက်မှမဖောက်လို့ရပဲကပူးမျိုးတော်အသာလေးတတ်သိနေတာပြရတာပဲ။ဒါမဲ့သူတို့တွေကိုနားလေတဲ့စကားနဲ့တော့သူတို့အသက်အန္တရာယ်ကိုတော့ကျွန်တော်တို့ကမင်းတို့ကျွန်တော်ပြောပြောပြောသူဝိုင်းပါလေ။မင်းတို့လက်နဲ့ချမလား။မင်းတို့အေးစစီထွက်သွားမလား။အသေးခံမလား။အဲ့လောက်တိကိုမှ leverage ဖိအားပေးနိုင်တဲ့ set in အားရှိရမယ်။ကိုမှချီးပူးနဲ့သွားပြီးဟောက်စားလို့မျိုးကိုလည်းအနည်းဆုံးတစ်ပူးတို့တော့မဟုတ်တစ် run တို့အော်ကာလာရန်တို့ဒါမျိုးတွေပေါ့ပါဝါကိုယ်မှလည်းပါဝါတော့ရှိရမယ်အောက်ကနေဘာမှမရှိဘဲနဲ့ရှစ်ပူလောင်နဲ့သွားဖျက်ချောက်လို့ဘယ်ရမလဲကိုယ်ကလည်းအနည်းဆုံးတစ်သုံးလုံးတွေတစ်လေးလုံးတွေကာလာရန်တွေဒါမျိုးလည်း house food တွေဒါမျိုးတော့ပြအပေါ်မှာအနည်းဆုံးတစ်သုံးလုံးတော့ပြထားမှာပေါ့ဘာမှမရှိဘဲနဲ့ဘလိုင်းကြီးသွားဟောက်စားရင်တော့ဟိုကမင်းနားလည်မလဲနားမလဲတော့အမေငါပေါ်ပဲဆိုတော့ကိုယ်ပဲပြန်သွားတာကိုယ်ပြန်သွားတော့ကိုယ်ပဲဥထောင်တဲ့ကိုရောက်ကုန်တာကာလုံခေါ်လိုက်ဥစားမှာဒီကောင်လေးကိုပညာပေးလိုက်စမ်းမှာဒီကောင်လေးကိုအကုန်ဆွဲဆေးလိုက်စမ်းမှာပြောခဲ့ကြတယ်လीသူတို့ပြောတဲ့အတိုင်းပဲကိုယ်မှာဘာမှမရှိတာတကယ်တမ်းတိမ်တက်စင်တကားလိုက်ခောက်ပြီးအကုန်ဆွဲဆေးလိုက်တော့အကုန်လုံးပြီးသွားတာပဲဘာကြောင့်လဲဒါကြောင့်ຫນွေဦးတော်လန်ကြီးပေါ်လာတာအဲ့လိုအဆွဲစီမခံနိုင်ဘူးအဲ့လိုအဖမ်းစီးလည်းမခံနိုင်ဘူးအဲ့လိုအလွယ်တကူနဲ့လူတွေကိုချိန်ချောက်လည်းမခံနိုင်ဘူးအဲ့ဒီအတန်ကိုမင်းတို့နားတဲ့ကြားအောင်ငါတို့လုတ်ပြမယ်ဆိုပြီးလုတ်ပြလိုက်တာသူတို့အတန်ကြားသွားပြီဒါကိုဆိုလိုချင်တာမင်းတို့နိုင်မလားဘလို့နိုင်မလဲအောက်ချိန်မှာရှိတဲ့တက်တွေအားလုံးမတိုက်တော့ကျွန်တော်တို့နိုင်တဲ့နေပဲရန်ကုန်သားတွေမန္တလေးသားတွေနေပြည်တော်သားတွေဘလို့နိုင်မှလဲဟုတ်တယ်လေမင်းတို့နေပြည်တော်လာမတိုက်ဘူးငါတို့မင်းတို့ရန်ကုန်လည်းစိတ်ဝင်စားဘူးမင်းတို့မန္တလေးလည်းစိတ်ဝင်စားငါတို့စိတ်ဝင်စားတာအောက်ချိန်မှာရှိတဲ့တက်တွေအားလုံးမင်းတို့နေပြည်တော်မှာထိုင်နေတဲ့ရန်ကုန်မှာထိုင်နေတဲ့လူတွေအားလုံးလေနဲ့အပေါ်ကနေအုပ်ချုပ်နေတာအောက်ချိန်မှာရှိတဲ့သူတို့လူတွေဟာသူတို့တက်မတိုက်ပြီးတော့ဘူးဆိုရင်အဲ့လူတွေအားလုံးဘာမှလုပ်မရတော့ဘူးရန်ကုန်အသားလေးကောက်စားမှာဒီပြတော့အသားလေးကောက်စားမှာအဲ့ဒါစည်ရမဟာပြူပါပဲအဲ့ဒီနီးကိုကျွန်တော်တို့ကလက်တွေ့လုပ်ဖို့အတွက်ကျွန်တော်တို့မှာအင်အားရှိဖို့လိုတယ်ညီညွတ်ဖို့လိုတယ်တဲ့တဲ့ရစီစစ်ဘူချုပ်ယာတူယူနေကြတယ်စစ်ဦးစီးချုပ်တွေယာတူယူနေကြတယ်ဟိုအဖွဲပေါင်းမြောင်းပေါ်စားဖွဲ့ပြီးတော့သူဖွဲ့ဖြစ်မယ်ငါဖွဲ့အဲ့ဒါအဓိကမဟုတ်ဘူးအဓိကကကိုနေတဲ့မြို့ကိုကိုအရင်သိရမှာပလဲမြို့ကိုကိုသိမ့်ပြီးပြီလားရင်းမာပင်ကိုကိုသိမ့်ပြီးပြီလားစကိုင်းမြို့ကိုသိမ့်ပြီးပြီလားမုံရွာကိုသိမ့်ပြီးပြီလားအဲ့ဒါတွေမသိမ့်ဘဲနဲ့ကြီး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 ပြောနေကြတာအခုအေကသိမ့်ပြနေပြီတောင်းပလောင်သိမ့်ပြနေပြီကိုကန့်သိမ့်ပြနေပြီကြောက်ချင်လားဟာလူတွေနားမလဲတဲ့စကားတွေနဲ့နိုင်ငံရေးစကားတွေနဲ့ဒီပွဲကအလုံးမဖြစ်သေးဘူးဒီပွဲဟာလက်တွေ့သိမ့်ပြရမှာကိုနေတဲ့မြို့တွေတော့ကိုမသိမ့်နိုင်ဘဲနဲ့ပတိုင်းလုံးကိုသိမ့်ပြမယ်တနိုင်ငံလုံးကိုသိမ့်ပြမယ်လို့ကြွကြော်နေခြင်းဟာလက်တွေ့နဲ့ဆက်ဆံမှုမရှိဘူးကိုနေတဲ့မြို့တွေကိုနေတဲ့အနီးအနားကမြို့တွေစခန်းတွေအဲ့ဒီမှာလာမယ်ပဲပြူစောတီတွေကိုလာလို့မရအောင်တားစီးထားနိုင်တယ်အဲ့ဒီပြူစောတီတွေကိုသူတို့ရှိတဲ့နေရာမှာကိုကလိုက်တိုက်နိုင်တာသူတို့လာတာကိုထိုင်ဆောင်နေတာမဟုတ်ပဲအဲ့ဒီပြူစောတီတွေရှိတဲ့နေရာထိသွားပြီးအေးပြူစောတီစခန်းတွေကိုကလိုက်လံရှင်းလင်းနေတာကိုကနေမြေရှင်းလင်းတဲ့အဆင့်ရောက်အောင်လုပ်ရမှာ
။ ਉਹ ਆ ਤਰੋ ਗਾ ਲਾ ਪੀ ਨੇ ਮੀ ਸ਼ਿਲਿਨ ਨੀ ਲਾ। ਕੋ ਆ ਨੇ ਤਰੋ ਲਾ ਦੇ ਨੇ ਮੀ ਸ਼ਿਲਿਨ ਨਾ ਉਹ ਖਾਂ ਮੀ ਰੋ ਮੀ ਸ਼ੋ ਖਾਂ ਨੇ ਯਾ ਲਾ। ਕੋ ਗਾ ਨੇ ਮੀ ਸ਼ਿਲਿਨ ਨੇ ਅਸਿਨ ਦੀ ਯਾਉ ਹਾਰੋ ਬਲੋ ਸੁ ਪਾਉ ਮੀ ਲਉ ਮਾ ਲੇ ਹੇ। ਬਦੂ ਗਾਉ ਸੌਂ ਨਾ ਯੇ ਮ ਜੀ ਬੂ। ਨਾ ਰੋ ਨੇ ਮੀ ਸ਼ਿਲਿਨ ਮੀ ਅਸਿਨ ਯਾਉ ਲਉ ਮੇ ਸੋ ਦੇ ਅਨੇ ਥਾ ਮਿਓ ਕੋ ਸਿਨ ਸਾ ਮਾ। ਤੂ ਤੂ ਲੂ ਗਾ ਤਮੇ nga nga niya ma bo min ya bo min ya phwe phwe min di ma u si jou lo mya yin naw ta phwe thong u si jou tha lo ta pa di thong lo mya yin naw ta pa di thong pa di ma u ko ta mya naw ta pa di thong tamaka di tamaka ma u ko ta lo naw tamaka ru ko thong ai lo a chu myo ri ne twa lo ga ro ho ba ga na ma le de ba sa saka phit twa de a twe ko be a ta ka khan ya ma tharo na le de ba sa saka di chano lo a long si lo wa me ကျွန်တော်တို့ အားလုံး ဘသူ ခေါင်းဆောင် လဲ ဆိုတာ အရင် မကြည့်ဘူး ဘသူ ကာကွယ် ဦးစီး ချုပ် လဲ ဆိုတာ အရင် မကြည့်ဘူး ဘသူ က စစ် ဦးစီး ချုပ် လဲ ဆိုတာ အရင် မကြည့်ဘူး ဘသူ က တပ် ဘယ် နဲ့ ရင်း ပိုင် ထား လဲ ဆိုတာ က အရင် မကြည့်ဘူး ကျွန်တော်တို့ ဒီ ဘယ် နှ မျိုး ကို သူတို့ နား လည် တဲ့ စကား နဲ့ သူတို့ ကို အသက် အန္တရာယ် ချင်း ချောက် နိုင် တဲ့ အဆင့် ထိ သူတို့ ရဲ စကား တွေ ကို ဝင် စီး နိုင် တဲ့ အဆင့် ထိ တ မျိုး ပြီး မျိုး သိမ့် ပိုက် နိုင် တဲ့ အနေ ထား က အရေး ကြီး တာ အဲ့ဒါ ကို နိုင်ငံ ရေး သမား ဆို တဲ့ လူ တွေ က ဟာ ဘာဖော်ရနားဖော်ရနေနဲ့အနိုင်ငံရေးစကားတွေပြောပြီးကြီးကြီးကြဲကြဲတွေလောက်ရမယ်အချိန်မဟုတ်ဘူးအဲ့ဒီနိုင်ငံရေးစကားတွေနဲ့ဟိုဘက်ကနားမလဲဘူးအဲ့ဒီနိုင်ငံရေးစကားတွေကကျွန်တော်တို့စစ်အာဏာရှင်နေမရှိတော့တဲ့အချိန်မှာကျွန်တော်တို့အချင်းချင်းပဲအဲ့ဒီစကားနားလဲတာဒီစကားနားလဲတဲ့လူအချင်းချင်းဆွေးနွေးရမှာအခုအချိန်ဟာအဲ့ဒီနိုင်ငံရေးစကားတွေကိုနားမလဲတဲ့ကိုယ့်စကားကိုနားမလဲလူတွေရဲ
mu tu mu malah boleh la ramai siu. Jadi ini di tahun belang ni, kuka ni ka, panengnya ini sekarang biar mana ibu. Bahu belu nengnya ini mari ka, belu usang ini, belu belu haji ku, belu lupa lagi, belu lembi lumia atau lupa lagi sura. Sekarang meeting ni ka meeting time, zone ka zone time biro, lupa ni jadi luar dia mahu siu. Biar jenah ha. Nengai ini sama ada itu ni yang masih dibu. Apa yang lezat membeli awam? Agak cuma setai meludi itu apa ni yang sih dah? Esetai dia ludi kah? Setai pide cinta mah ini nengai ini sama ada ko cuci je nale dah sekarang ni beli jaya mah. Hello, dah pi ke? Natau nasen ni terkulo, natau nasen dong terkulo. Jono sekarang magui area mah pi ke? Ani thah cobe. Paman gua mesti bina nengai itu macam yang yang bahaya yang bahaya tau me di bahaya tau me um zoom itu lo me belu lo miao lo me, tapi ini tu lo mute mute malay tak mesti la nai bu. Kuma tu miaga bahasa mana macam bu, bahasa le macam cuci jawu, bahasa nengai ini siapa le malu bahasa zoom itu malay malu bu ni, tu mute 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 ini biar ni de. Kuma jaro kusi de mute play mute le mesti nai. Yima bin lemah tadi nai, sekarang lemah tadi nai, mohon lemah tadi nai, salinji lemah tadi nai, bemiu mana tadi nai ni? Ina mau pelak kui biru, biru ni jala. Tengah sah jubo lu ada, lewet lelup lu ada. Zoom ini bawa miao miao zua, nengai itu bawa miao miao zua, fuhan bawa miao miao zua ni. Lewet mana, demiu mana ni? Dari alam ha, cinta bi. Tuh ni mili ma, tuh di dalam ma, biu sodi mesti yang terhalai. Kau di dalam, ini biu sodi dia, kau di kau labi, ni mesti ni di lom di dalam, ini nara ni kan zani jari. Kau ah ini biu sodi dia, kau tak daya ma. Ini senti kau mesti yau bukian ni le. Lo tengah sahaja apa. Kuka tak subi daya macam, berdua si usi jauh dia, berdua kagoh ini, elah di luar macam mau, kongsong yui ni ramah bu, subang bi daya macam, subang bi mewi gu ya macam, ni sesu kuni dia mewi gu ya macam, kuni dia mewi lor, macam ini apa ini, belu lu selu jam ni, kini le kini mulu, mulu le mulu mulu. Kau mula ni le, kini bini aku mula juar itu, mesti ini mana? Kini dah lagi bermadah awam bima le. Jadi gua leka, anak mesti ini le, tore ma, aku di tore ma.
အနာသိမ့်ပြီးတာသုံးနေရှိပြီကရင်တက်တယ်မြို့ပြောဥဒိတက်မလာသေးဘူးဟိုရခိုင်မြို့ပေါ်တက်ပြီဥအရင်ကိုကန်နေမြို့ပေါ်တက်ပြီတောင်းပလောင်နေမြို့ပေါ်တက်ပြီအေးအေးနေမြို့ပေါ်တက်ပြီကရင်ကရင်ယူကအခုဒီမြို့ပေါ်မလာသေးဘူးဟိုအနာမသိမ့်ကြီးနဲ့တက်မှာခွန်းနဲ့အိတ်တော်တဲ့ကအခုဒီတော်တဲ့မှာပဲဒါကိုဆိုလို့ကျင်တာအဲ့ဒီတော်တဲ့မှာနေပြီးတော့ဒီအာနာရှင်ကကိုချိန်ချောက်လို့မရဘူးအဲ့ဒီအာနာရှင်ကကိုအိတ်တော်တဲ့မှာကိုပြစ်ထားတာသူတို့ကမျိုးပေါ်တွေအကုန်ယူစားမှာအာနာရှင်ကကိုငါကိုတဲ့အိတ်တော်တဲ့မှာကိုပြေးထားတာမင်းတို့စကြံမင်းတို့ယူကြငါတို့လည်းလာမလာပြီဘူးငါတို့မျိုးပေါ်တော့လာမရှုံးနဲ့ငါတို့မျိုးပေါ်ငါတို့စားမှာအဲ့ဒီအထာတွေနဲ့လုံးလို့မရဘူးသုံးနှစ်ရှိနေပြီသူတို့ပြောနေတာအင်တာဗျူးပေါင်းမြောက်များစွာတွေပြောထားတယ်အခုဒီတမျိုးမှမရသေးဘူးပြောရလားသူတို့လောက်ပြောတာသူတို့ပဲအခုဒီအိတ်တော်တွေကလည်းမတက်လို့ဘူးဆိုလိုချင်တာကသူများတွေလုတ်ပြတယ်အားကျစရာပဲသူများတွေတိဆောက်သွားတယ်သူများတွေစိတ်တက်ရှိတယ်အားကြစရာပဲစိတ်တက်တွေကိုအတူယူပါလူမျိုးလိုက်စိတ်တက်တွေကိုအတူယူပါသူများတွေဟိုဘက်မှာရှမ်းမြောက်ဘက်မှာအယောင်ပြပြီးအနောက်ဘက်မှာအုပ်ထည့်လိုက်ပြီးအဲ့ဒီစိတ်တက်တွေကိုအတူယူပါသူတို့ရဲ့စီလုံးညီညွတ်မှုကိုအတူယူပါသူတို့ရဲ့သွေးစည်းခိုင်မာမှုကိုအတူယူပါကျွန်တော်တို့စကိုင်းမှာကျွန်တော်တို့မကွေးမှာအကွယ်ကွဲပြားပြားနဲ့မရှက်မကြောက် online ပေါ်မှာရန်ဖြစ်နေတာနှစ်နှစ်ရှိပြီ2021အကုန်လေးကနေ2022တခုလုံးဦး2023နှစ်နှစ်ကျော်ပြီ online မှာရန်ဖြစ်နေတာမရှက်ကြဘူးလားအခုသူများတွေရှမ်းမြောက်ဘက်မှာအယောင်ပြပြီးမနေ့ကဒီနေ့ရခိုင်ကိုသိမ်းပလိုက်ပြီသူတို့ရဲ့စီးလုံးမှုတွေသူတို့ရဲ့ညီညွတ်မှုတွေသူတို့ရဲ့သွေးစည်းမှုတွေတို့ယူပါတို့နေမြေမှာပြူစောတိအရှိမခံဘူးဒါဒီအားလုံးဒီကျွန်တော်တို့အတူယူသွားမှာကျွန်တော်တို့ဒီပါတီပေါင်း200ဖြစ်ခဲ့ပြီးပြီကျွန်တော်တို့ဒီចောင်းသားသမဂ္ဂအပေါင်းယာနဲ့ထောင်နဲ့ကြီးကွဲထားပြီးပြီမာကာသာဖြစ်လဲမပါပါလဲမပါမတာသာဖြစ်လဲမြမာနိုင်ငံလို့ဆိုတော့ចောင်းသားများအဖွဲ့ချုပ်နဲ့ဗမာနိုင်ငံကចောင်းသားများအဖွဲ့ချုပ်ဖြစ်လိုက်ဘွဲရចောင်းသားဖြစ်လိုက်ဟိုចောင်းသားဖြစ်အဖွဲ့ပေါင်းမြောက်များစွာ꽌ပြီးပြီး꽌လို့ကိုမပြီးနိုင်သေးဘူးဘူးဒီသူများတွေအေးစစ်ပဲအေးအေးတေးပဲလာမပြောနဲ့ဘယ်သူမှလာမချုပ်နဲ့တနိုင်ငံလုံးတပြည်နယ်လုံးအေးအေးပဲအေးအေးလက်ပိတ်လက်ယူလုပ်နေသလားအေးပတ်စံပေးရရှာလေအေးစိတ်ဦးစိတ်ကျော်ပါပါလေเออบาผิดดิเลยเบตุเบยขายมาไม่เวบันบุกูมาจ่ารอเวบันไล่จ่าดางวยซีนเลชิ้นจ่าบ่าวงวยซีนเลไม่ปะบุเนาะโหลูว่าโหมาเองเวเรเนาะโกชิงชิงเปียวเนจ่าดาไม่แช่ไม่จ่าเอเอกยะไข่กตุหลูမျိုးโกตูเปียวดาจ้าบุล่ะจ้าบุล่ะโกกั่นโกกั่นชิงชิงเปียวดาจ้าบุล่ะတောင်းပလောင်တို့ချင်းချင်းပြောတာကြားဘူးလားမပြောတဲ့အတွက်အခုဘာဖြစ်လဲအကုန်ရတာဗောညီတာဗောကိုချင်းချင်းကပြည်တွင်းမှာရှိတဲ့လူကပြည်ပမှာရှိတော့အချင်းချင်းလည်းညှို့ထိုးနေတာအချင်းချင်းဆွဆွဲနေကြတာအချင်းချင်းပုတ်ခတ်နေကြတာအချင်းချင်းဂုံဖော်နေကြတာအချင်းချင်းဂုံတိုက်နေကြတာအချင်းချင်းအဖွဲ့ပေါင်းမြောင်းမြောင်းစွာကွဲနေကြတာမရှက်မကြောက်2021အကုန်2022တခုလုံး2023တခုလုံးအမျိုးမျိုးတားတယ်မလုံးကြပါနဲ့မလုံးကြမိရေကြပြီးတားတယ်ဘလုံးမတားမရဘူးမရှက်ကြဘူးဒါကြောင့်မရတာဒီနေ့စကိုင်းကိုကိုတွေအရင်ဆုံးရတာဂျနေဒီစကိုင်းမလွတ်လာတာအဲ့ဒါကြောင့်ပဲကိုတွေမညီလို့မရတာရှင်းနေတဲ့ကိစ္စပဲဒါပလဲမှာထိုင်ပြီးပလဲမျိုးတော့မသိနိုင်ဘူးနဲ့စကိုင်းတစ်ခုလုံးကိုနိုင်ဖို့အတွက်သိကူးရင်နေတယ်
ရင်းမပေးမထိုင်ပြီးရင်းမမေမျိုးတော်မရသေးဘူးနဲ့စကိုင်းတစ်ခုလုံးတန်နိုင်ငံလေးကိုလှုပ်ဖို့အတွက်စိတ်ကူးရင်နေကြတယ်။သူများအတန်မထွက်ဘူး။သူတို့ပတ်စံပေးရရတယ်။အေးပတ်စံนี่ဘယ်လိုသုံးတယ်လဲ။အေးကဘိုးချုပ်ထုံးမြေနိုင်ကလက်ပေးလက်ယူလုပ်နေသလား။ပတ်စံပေးရလေဘုံညိုထုံးကဘာဖြစ်တယ်လဲ။ဘယ်သူမှအတန်ပြောတာမဘယ်ရခိုင်မှပြောတာမကြဘူး။ကို့အချင်းချင်းကတော့ပြောလိုက်ကြတာ။အန်ယူဂျီကဘာဖြစ်တယ်အန်အဒီကဘာဖြစ်တယ်ရီမုံကဘာဖြစ်တယ်ရီမုံကအရက်တောက်နေတယ်အဲ့ဒီပုံလို့တင်လာတာကျွန်တော်တို့ကရင်နာလို့မဆုံးဘူးဘာဖြစ်လဲအဲ့ဒီပုံတက်လာတော့အပြစ်ရှာဖို့လက်ညှိုးထိုးဖို့အဲ့ဒီပြေမကလူတွေအများစုအဲ့ဒီထဲမှာအဲ့ဒီနိုင်ငံသားဆိုတဲ့သွေးနှောတွေလည်းပါတယ်လက်ညှိုးထိုးဖို့ဆိုရင်ထိုက်ဆုံးကတို့ကတိုက်ပြေကိုအောက်ချိန်မှာလုံနေတဲ့လူမှအာမနာထိတ်ဆုံးကနေသွေးဝေခွဲနေကြတယ်တပြားမှလည်းမလူဘူးဘယ်တော်လိုင်းပွဲမှမလာဘူးပြောလိုက်ရင်အန်ယူဂျီအသုံးမကျဘူးအန်ယူဂျီကလူကြီးတွေအားမှာမူးနေတယ်တန်ရောင်လိုက်ပြီးတော့အပြစ်ထိုင်ပြောနေကြတဲ့လူတွေပြီးရင်တန်ရုပ်ကိုအရင်ဆုံးသွားဗီဇာလျှောက်တယ်မြမပြေကိုအရင်ဆုံးပြေးပြီးအခွင့်အရေးနဲ့စီးပွားသက်ရှာကြတဲ့လူတွေအတားဒီဒါကြောင့်ကျွန်တော်တို့ကကြံခဲ့တာအဲ့ဒါကိုသူမှန်တယ်ငါမှန်တယ်နှစ်ဖက်ထောက်ခံနေကြတယ်မချက်မကြောက်ငါကပတ်စံထောက်ပံ့မယ်သူကပတ်စံထောက်ပံ့မယ်မြှောက်ပေးနေကြတာအစိတ်ပင်တွေရေလောင်းနေကြတာဒီနေ့တမျိုးမှမရဘူးသူများတွေကတမျိုးပြီးတမျိုးသိနေပြီအဲ့ဒီကနေတော့အတန်ထွက်တဲ့မျိုးတွေအခုဒီတမျိုးမှမရသေးဘူးဆိုလိုချင်တာကဆိုလိုချင်တာကအဲ့ဒီသူတို့နားလေတဲ့ဘာသာစကားကိုပြောဖို့ကျွန်တော်တို့စီးလုံးမှရမှာစီလုံးမရမှာမစီလုံးပဲနဲ့မရဘူးအားလုံးတညီတဲ့ထွက်မှရမှာဒေါ်လာရေးကြီးကိုတညီတဲ့တိုက်ခိုက်မှရမှာတညီတဲ့ထွက်မှရမှာကျွန်တော်တို့ဒီသူတို့ရဲ့အောင်မြင်မှုတွေကိုအားကြတယ်အားလည်းပေးတယ်ဂုဏ်လည်းယူတယ်ကိုယ်တည်းလည်းအောင်မြင်အောင်လုပ်ကြရမှာကျွန်တော်တို့တွေအောင်မြင်သင့်တဲ့အချိန်ရောက်နေပြီဒေါ်လာရေးကအောင်မြင်သင့်တဲ့အချိန်ကိုရောက်နေပြီအဲ့ဒီထိုးခွဲမှုတွေကြားထဲကနေအတက်နိုင်ဆုံးဖုံဖုံပိပိတွေနဲ့ပြောနေကြတာတခါလာလဲဟိုလူကဘာလို့ဖြစ်တယ်ဘလူကဘလို့အိမ်ဝယ်လိုက်တယ်ဘလို့ခြံဝယ်လိုက်တယ်ဘလို့ဆိုင်ဖွင့်လိုက်တယ်ပြောလို့ကိုမပြီးနိုင်ဘူးမနေ့တနေ့ဟာဒီကျွန်တော်ဟလာပြောတဲ့လူရှိနေတယ်သူတို့ကိုကျွန်တော်ပြောချင်တဲ့စကားတစ်ခုရှိတယ်ကျွန်တော်တို့လုံနေကြတဲ့လူအတီးချင်းကိုတူးတယောက်တော့သူကကိုကြိုးစားလိုက်ပါတယ်လှုပ်စားလိုက်ပါတယ်ဆိုရင်ကြံတဲ့လုံနေတဲ့လူတွေအားလုံးကစော်ကားလိုက်တာနဲ့မတူဘူးလားကျွန်တော်စကားဟုတ်သေးချာကျွန်တော်ရှင်းအောင်ပြောမယ်နော်အတူတူဝိုင်းလုံးနေကြတဲ့လူတွေကြားထဲကနေသူဦးတယောက်သောသူကကိုကြိုးရှာလိုက်တယ်ဗျာဆိုင်ဖွင့်လိုက်တယ်ဗျာတို့ဒီမအိမ်ဝယ်လိုက်တယ်ဗျာဘန်ကောက်မှာအဲ့လိုမျိုးသူတို့ဆွတ်ဆွဲကြတယ်ဆိုရင်တကယ်လုံနေတဲ့သူများအားလုံးကိုစော်ကားလိုက်တာလည်းမတူဘူးလားဘာလို့ဆိုလိုတာလဲဆိုတာကျွန်တော်တို့ကအဲ့လောက်ညံ့နေလားကိုအတူတူလုံးနေရတဲ့လူဒီတယောက်ကမတရားလုပ်သွားတာကိုကျွန်တော်တို့အတူလုံးတဲ့လူတွေကခံမယ်လို့ထင်နေလို့လားကိုဆွဆွဲလိုက်တာဟာသူတယောက်ကိုဆွဆွဲလို့ထင်ပေမဲ့အဲ့ဒါကိုဝိုင်းလုံးနေတဲ့ထောင်နဲ့သောင်းနဲ့သိန်းနဲ့ချီတဲ့တနက်ကကဘာလုံးမှရှိတဲ့မြန်မာတွေကိုစော်ကားလိုက်နေတဲ့အတူတူပဲဘာဖြစ်လို့လဲကျွန်တော်တို့ကအဲ့လောက်မညံ့ဘူးသူတယောက်တည်းကမတရားလုပ်သွားတာကိုကျွန်တော်တို့ကငြင်းခံနေမယ်လို့ထင်လို့လားကျွန်တော်တို့သိချရှင်းပြတယ်နော်ဒီတော့တော်လိုင်းရေးမှာဖန်ရိုက်ဇာလုပ်နေကြတယ်ဆိုပါစို့
ဒီ fundraiser လုပ်နေတဲ့လူတွေကတယောက်ကိုပဲသူတို့ကပြစ်မဲ့ပြစ်ပြီးဒီလူကဆိုင်ဖွင့်လိုက်တယ်ဒီလူကအိမ်ဝယ်လိုက်တယ်ဒီလူအလုပ်သုံးစားလုပ်တယ်လို့သူတို့ကစွတ်စွဲနေကြပြီပြောနေကြတယ်အဲ့ဒါကိုသူတို့မင်းရရှိပြောနေကြတယ်ဒါပေမဲ့အဲ့လိုပြောနေတယ်ဆိုရင်ဒီမှာဝိုင်းလုပ်နေတဲ့လူတွေအလုံးကစော်ကားလိုက်တာလည်းမတူဘူးလားဘာဖြစ်လို့လဲဒီလူတွေအလုံးကအဲ့လောက်ညံ့မလားဟိုလူတယောက်တည်းမတရားလုပ်နေတာကိုကျန်တဲ့လူတွေကခံနေမယ်လို့ထင်လို့လားမညံ့ဘူးဝိုင်းလုံးနေတဲ့လူတွေအချင်းချင်းတွေကနေတယောက်ကမတရားလုပ်ရင်အကုန်လုံးသူ့ကိုပယ်ပလိုက်မှာပြောချင်တာကဒီတော်လန်ကြီးဟာလူအများနဲ့လုပ်နေတာလူအများနဲ့လုပ်နေတာကိုလူတယောက်ကိုဆွတ်ဆွဲခြင်းနေဆိုရင်အီတော်လန်ကြီးမှာဝိုင်းလုံးနေကြတဲ့လူတွေအားလုံးကိုပါဆွတ်ဆွဲသလိုဖြစ်သွားပြီးအဲ့ဒီတော်လန်ကြီးမှာဝိုင်းလုံးတဲ့လူတွေကငတုံးတွေငညံ့တွေဘာမှမသိတဲ့လူတွေအဲ့တော့ဟိုတယောက်ကသူထင်သလိုလုပ်ပြီးသူအိတ်တွေထည့်သွားတာကိုငြင်းခံနေမဲ့လူတွေနားမလည်မဲ့လူတွေအကင်းမပါတဲ့လူလို့ဆွတ်ဆွဲလိုက်တာနဲ့အတူတူပဲဒါကိုကျွန်တော်ထောက်ပြခြင်းလားအားလုံးကထမင်းစားတယ်အားလုံးကအသိရှိတယ်ဘယ်သူဘာလုပ်နေလူတိုင်းသိတယ်တော်လန်ရင်မှာအသုံးဝင်နေလို့တော်လန်ရင်မှာမှန်နေလို့တော့မဟုတ်ရင်လေမတရားမလုပ်လို့အလုံးတူတူဝိုင်းလုံးနေကြတာပြောချင်တာကပြောချင်တာဟာကိုယ်လူတယောက်ကိုဆွဆွဲလိုက်ရင်တော်လန်ကြီးတစ်ခုလုံးကိုဆွဆွဲသလိုပုတ်ကတ်သလိုဖြစ်တယ်ဆိုတဲ့အသည့်တရားလေးတွေရှိကြဖို့လိုတယ်တော်လန်ကြီးမှာဝိုင်းလုံးနေတဲ့လူများအားလုံးဟာကိုတမင်းကိုစားပြီးကိုဘွားတွေကိုအချိန်တွေနဲ့တယောက်နဲ့တယောက်ထိန်းကြချောင်းလုံနေတာဘသူကမှဘသူကိုကြော်လွှားပြီးတော့ကြော်ခွပြီးမတရားလုပ်တာကိုခံမဲ့လူတယောက်မှမပါဘူးမခံလို့လေတော်လန်ရေးလုံနေကြတာအမှန်တရားကိုမျက်နှိုးလွန်းလို့တော်လန်ရေးကိုအဲ့ဒီလက်ပေးလက်ယူတွေမတရားလုပ်တာတွေကိုမကြိုက်လွန်းလို့တော်လန်ရေးလုံနေတာအဲ့တော်လန်ရေးလုံတဲ့လူတွေထဲမှာလာပြီးတော့အဲ့လိုမတရားလာလုံမဲ့လူလက်ပေးလက်ယူလာလုံမဲ့လူအလွဲသုံးစားလုံမဲ့လူကိုအဲ့ဒီမတရားမှုကိုတော်လန့်နေတဲ့လူတွေအားလုံးကငြင်းခံမယ်မထင်နဲ့ဘယ်သူမှငြင်းမခံဘူးဒါကိုကျွန်တော်ကမိမောင်းထုတ်ပြခြင်းတာဒါကြောင့်ဆိုလိုခြင်းတာဟာကျွန်တော်တို့အောင်ပွဲတွေအများကြီးရတယ်ကျေးဇူးတင်တယ်ဒီထက်ကျွန်တော်တို့အောင်ပွဲတွေလိုခြင်းနဲ့ဆိုရင်ကျွန်တော်စီးလုံးကြပါညှင်းညွတ်ကြပါကျွန်တော်တို့အောင်ပွဲတွေထားရမှာသူတို့နားလေတဲ့စကားသူတို့နားလေတဲ့စကားကိုကျွန်တော်တို့သူတို့နားတဲ့ကိုရအောင်ပြေးနိုင်ပြီသတင်းစကားပေးလိုက်နိုင်ပြီဒါဟာဘယ်နိုင်ငံမှမပြဆိုလွယ်တဲ့အဆင့်မဟုတ်ဘူးနော်ဒီအဆင့်ကိုကျွန်တော်တို့ဒီ soft power အနေနဲ့သူတို့သတင်းစကားတကယ်ပေးနိုင်ပြီအဲ့ဒီရရလက်သည်တက်ရင်လိုက်လက်နဲ့ချတာဒါဟာသူတို့နားလေတဲ့ဘာသာစကားနဲ့သူတို့နားတဲ့ကိုကျွန်တော်တို့ထည့်ပေးလိုက်နိုင်ပြီအဲ့ဒီအဆင့်ထိကျွန်တော်တို့ဒီတော်လိုင်းရောက်လာပြီဆိုရင်ကျွန်တော်တို့အောင်ပွဲကလက်တကမ်းမှာပဲရှိတယ်။သို့တော်ပန်းနိုင်မရောက်သေးဘူးတက်မထောင်လို့တော့မရသေးဘူး။ကျွန်တော်တို့စူးစမ်းကြရအောင်မယ်။ကျွန်တော်တို့ညှိညွတ်ကြရအောင်မယ်။စုပေါင်းရအောင်မယ်။အသံမထွက်ပဲနဲ့စုပေါင်းအားနဲ့ဆက်လုပ်ရအောင်မယ်။ဒါကိုဒါကိုတင်ပြပေးလိုက်တယ်။အဲ့တော့တော်လန်ကြီးဆိုတာနိုင်ဖို့တိုက်တာဘသူမှအရှုံးခံပြီးမတိုက်ဘူးဒီတော်လန်ကြီးမှာသိနေသန်းနေချီတဲ့လူတွေဟာယုံကြည်ချက်အပြည့်နဲ့တိုက်နေတာဘသူကငကွားမှရှုံးမယ်လို့ထင်ရင်ဘသူမှအသက်တွေမရင်ဘူးကာလုံခေါ်ပါလောက်လို့ပြီးကာလုံလို့လိုက်မှာနိုင်မယ်ထင်လို့တိုက်နေတာယုံကြည်ချက်နဲ့တိုက်နေတာနိုင်ကိုလည်းနိုင်ရမှာဆိုလိုချင်တာဟာဘသူမှရှုံးမယ်ထင်ပြီးဒီတော်လန်ကြီးကိုဝင်လုပ်နေတာမရှိဘူးအဲ့တော့မလူလားအပ်တဲ့အတန်ဒီနဲ့တွေးခွဲနေတဲ့ဘလောက်ဒီကွန်မန့်ကိုကျွန်တော်ဘလောက်လောက်လိုက်ပြီကျွန်တော်စောင့်ကြည့်နေတာကြားပြီပြောချင်တာကကျွန်တော်ကလိုက်ပြောနေရင်လည်းကွန်မန့်တွေကိုကြည့်နေတာကျွန်တော်ဒီမှာအကုန်မြင်နေရတယ်သိပြီတရားလွန်လာတယ်သိပြီတော့သူတို့ဘက်ကလူမှန်သိသိကြရလိုက်ရင်ကျွန်တော်အချက်ချင်းဘလောက်လောက်လိုက်တယ်ကျွန်တော်ဖြည့်ခြင်းနဲ့အဖြေကတော်လိုင်းကြီးဆိုတာလူတွေကယုံကြည်လို့တိုက်တာ
သူတို့ပြောတဲ့စကားအခုသူတို့တွေကအရန်လေလာပြီအရင်လိုအရန်ဝင်မဆဲတော့ဘူးသူတို့ကသူ့လူကိုယ့်ဘက်သားပုံစံတွေအရန်ပါတယ်ဒါမဲ့သူတို့ပြောပုံဆိုပုံကြည့်တာနဲ့သိပါတယ်ဒါကြောင့်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်အဓိကပေးခြင်းတဲ့ message ကသူတို့နားလေတဲ့ဘာသာစကားနဲ့သူတို့နားလေအောင်ကျွန်တော်တို့သတင်းစကားပေးနေလိုက်နိုင်ပြီတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကနိုင်မှာနိုင်ကျင်လို့ကိုတိုက်နေတာဘတော်နိုင်မလဲမမေးနဲ့မနဲ့ဖြစ်လဲဖြစ်ချင်းဖြစ်မယ်ကျွန်တော်ပြောနေကြစကားပဲဘသူမှမသိဘူးမိုးနဲ့မင်းကြီးမကူညီဘူးသူသိမှာလဲမနဲ့ဖြစ်လဲဖြစ်ချင်းဖြစ်မယ်တပတ်ခါလဲဖြစ်ချင်းဖြစ်မယ်ဒါမဲ့ကျွန်တော်တို့ကတော့နိုင်ဖို့ရည်ရဲနေပဲသွားနေတာဒါမဲ့ကျွန်တော်တို့ရဲ့ဦးအီကိုဥပမာယူပါတောင်းပလောင်ကြီးကိုရရဲ့ဥပမာတွေယူပါကျေးဇူးအများကြီးတင်ပါတယ်မင်္ဂလာမိုးရဲ့အကြီးကျယ်ရောင်းနေတဲ့ပြမကျွန်တော်ပြမယ်နော်မောင်မဲနေရောပြမမိုးရဲ့အကြီးကျယ်ရောင်းနေတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်